Alors, un centenaire. Et nous avons dit que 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 nous avons dit Namo Dada Agawado Arehado Dhamma Namo Dada Namo Dada Agawado Arehado Dhamma Namo Dada Namo Dada Bhagavato Arahato Namo Namo Dada. Nous avons ဒီနေ့ဒီမှာလို့ကျွန်တော်ကုသိုလ်လုပ်တဲ့ခါမှာပေါ့နော်ကောင်းတာကိုလုပ်တဲ့ခါမှာကောင်းနေဖို့ရင်ပြီးတော့လူတွေကလည်းကောင်းတယ်လို့အသိအမှတ်ပြုဖို့ရင်တိုင်းနာမယ်အချိန်ကလို့ပြောနေမှောက်မှောက်ပြောမှာပေါ့နော်လူတွေတော်တော်များများကကုသိုလ်ကိုလုပ်တယ်ဘုရားစိတ်ထဲမှာကုသိုလ်ဖြစ်တာကိုယ်ပဲသိတာမှန်ပေမဲ့လို့သူများရဲ့အမြင်မှာလည်းပဲကုသိုလ်လုပ်နေပါလားဆိုတာကိုသိဖို့လိုတယ် ရှင်ဘုရားကုသိုလ်လုပ်တာပဲသူများသိဖို့လိုလားပြောပြောမှာပေါ့လိုတာပေါ့ကိုယ့်ကိုဘယ်လောက်ပဲကောင်းတာလုပ်တယ်ပြောပြောသူတို့ကကိုယ့်ကိုကောင်းတာလုပ်တယ်လို့အသိမှန်မပြုတ်ရင်ကိုယ်ကလူမိုက်ဖြစ်သွားမှာလူကြီးအစိမ်းမခံချင်ပါဘူးပြောလို့မရဘူးဦးဇင်းတို့လူထဲမှာနေတာတော်ဝန်ချင်းချင်းနေတာမို့လို့သူတို့ကနေပြီးတော့ကိုယ်အပြည့်မတင်ဖို့တော့လိုအပ်တာအမှန်ပဲ ပြုံးမဆိုင်ပါဘူးလေတခါနဲ့ခါပဲပြောရတာပါပြောတာများလာရင်ခေတ်ကဆရာတာပဲဒါကြောင့်မို့ဆောင်ပွဲဆိုရင်လည်းပဲကိုစာရတာပဲဘသူသွားပြဆရာလို့လေဒါပေမဲ့ငါစာရနေပါလားဆိုတာကိုအတိမတ်ပြုခံဖို့အတွက်စာဖြစ်ပြရတယ်အဲ့ဒါဟိုလူတွေကကိုအတိမတ်ပြုလိုက်တယ်ဂျီလူစာဖြစ်တာတကယ်စာရပါတယ်ပြောစာရွက်ပြောအောင်လည်းမဲ့အဲ့လိုထုတ်ပြတာလေအတိမတ်ပြုမခံချင်ဘူးဆိုရင်တော့ တယောက်တည်းတော်ထဲမှာသွားနေမှာရမှာဒါတောင်မှတိရစ္ဆာန်တွေကကိုယ်ကိုလူကောင်းလို့အသိမှတ်ပြုချင်မှာပြောမှာဒါကြောင့်မို့ကောင်းတာကိုလုပ်နေပါလားပြီးတော့ကောင်းတာတွေဖြစ်နေပါလားဆိုတာကိုစက်တင်ပြဖို့အတွက်လိုက်နာမယ်အချိန်တွေလာပြီပထမဆုံးက ဒါလိုက်နာမယ်အချိန်ပဲရှောင်းရမယ် တရားတော်ဗျာမလုပ်သိတာမလုပ်ဘူးဘယ်နိုင်ငံသွားသွားဘယ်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 ဘယ
ဒီမှာပြုမခံညွန်းကျင်ပြုတ်လို့မရဘူးเนาะအတိမပြုခံမှုလို့ဆိုလို့လောက်လောက်ရမယ်ဘလောက်ပဲအလောဘနဲ့ဒါနလောက်လို့ဘလောက်ပဲအာရောဓနဲ့မေတ္တာပို့ဖို့ကာယကံဝစီကံတွေတန်ရှင်းတယ်ဆိုတာပျောက်ပြရမယ်ပထမဆုံးဆိုလို့တမ္မာဝါစာပြရမယ်တမ္မာဝါစာတမ္မာကမ္မန္တတမ္မာဇီဝ၃ပါးမှမရှိရင်မဂ်ကင်မဟုတ်ဘူးလမ်းမှန်လို့ပြောလို့မရဘူးတဲ့ဒါကွာသွားတာတရိษံတွေနဲ့လူတွေနဲ့တရိษံတွေဟာလေသူတို့ရဲ့သာသမီကိုနှုတ်တက်လိမ့်မယ်ပြစ်တာပါတယ်ဒါအာရောသပေးနေတာအာလောဘလာပြီးနောက်ထပ်လာမယ်တမကမန္တတရိษံတွေမှာမရှိဘူးလူတွေမှာရှိတယ်ဒါကြောင့်မို့ကောင်းတာကိုလုပ်ပြီးတော့ကောင်းတဲ့ကျိုးတွေကိုယ်မှတည်နေဖို့ဆိုရင်ကောင်းတယ်လည်းလုပ်ရတယ်မကောင်းတာလည်းရှောင်ရတယ်နံပါတ်၁လာတာတမဝါစာသမဝါစာသမဆိုတာမှန်ကန်တဲ့ဝါစာစကားမှန်ကန်တဲ့စကားပြောရမယ်တဲ့ဒါဆိုမှားတာဘာတွေလဲဆိုတော့ဝစီဒုစရိုက်လေးပါဝစီဒုစရိုက်လေးပါသမားနေတာကိုယ်တို့လောက်တယ်ဆိုတာကိုလူတွေကကိုယ့်ကိုအတိအမှတ်ပြုဖို့အတွက်ကိုယ်တို့ဖြစ်နေရဲ့လားဘလောက်ပဲတတ်တတ်တရားရှိလို့ကုသိုလ်လုပ်တယ်ပြောပြောဘလောက်ပဲအသိရှိလို့မေတ္တာပို့တယ်ဆိုဆိုတတိထာမှာကြည့်အောင်လာပြီးဝစီဒုစရိုက်၄ပါးဒါကိုရှောင်ရမယ်တစ်မူတာဝါဒလင်ပြောတာမျိုးမလုပ်ရဘူးဟုတ်ပြီရှင်ပြာဒီရောကုသိုလ်လုပ်နေတာလေသူများကိုလင်ပြောစရာမှမလို့တာအော်ဒါဆိုတစ်ချက်ပြည့်စုံသွားပြီမနိုင်ဘူးဟောရလာမယ်နံပါတ်2ပိဒုနာဝါစာသူများကြောင့်ပြောနေလားတတိထကုသိုလ်လုပ်ပြီမသူများကြောင့်ပြောနေမိတတ်တယ်အနားမှာလေနှစ်ယောက်တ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 က်နဲ့ပြောနေတတ်တယ်တတိထမိတာပေါ့တရားထိုင်နေတရားထိုင်တာမို့လို့တရားနာနေတရားနာတာမို့လို့ကုသိုလ်လုပ်တာမို့လို့လောက်တတ်တယ်ဒါတွေကမှန်ကန်တဲ့လို့တွေမဟုတ်ဘူးမှန်ကန်တဲ့လို့ကိုကျွန်တော်နောက်ထပ်လေ့ကျင့်ပြမယ်ဒါမှန်ရင်လည်းမှန်ရင်လည်းအလုပ်ကိုမလုပ်တာဘုရားကလေကုသိုလ်အရင်လုပ်ခိုင်းတာမဟုတ်ဘူးအကုသိုလ်ရင်ရှောင်ခိုင်းတာတပ္ပပါပတ္တအကရဏကုသလသူပါတမ္ပတာသာစေတပရိယဒေပနအေတံဗုဒ္ဓနာသာသနလောကမှာပွင့်ထွန်းပေါ်ပေါက်လာတဲ့ပန်းဘင်းမြုပ်ဖရာတိုင်းပြောတဲ့စကားသုံးခွန်းရှိပါတယ်တစ်မကောင်းတာကိုရှောင်ပါမကောင်းတာရှောင်လို့မရဘူးနှစ်ကောင်းတာကိုလုပ်ပါမကောင်းတာကိုရှောင်တယ်ဆိုတာကောင်းတာလုပ်နေလို့ပေါ့ကောင်းတာလုပ်နေလဲမကောင်းတာရှောင်ပါပြီးတော့စိတ်ကိုဖြူစင်အောင်ထားပါဒါတတိကခိုင်းတာတတိနဲ့အတိကခိုင်းတာပဲပိသုနာဝါစာတဲ့ပြောတတ်တယ်သူများအကြောင်းလေးအခုဆိုရင်သူများအကြောင်းပြောတာတော့တော်တော်များဘလောက်ပဲကုသိုလ်လုပ်လို့စီးပွားရေးလည်းအဆင်မပြေဘာလဲအဆင်မပြေတယ်လိုက်လာပြီအဲ့နောက်မှာတန်းစီပြီးတော့ပြောမိတဲ့စကားတွေရှင်ပြရေသူတို့ကမှားနေတာပဲကြည့်ရောမှားတာမှားတယ်ပြောတာပေါ့မှန်ပါတယ်တခြားချိန်မှာပြောရင်မှန်တယ်ဒါပေမဲ့ကောင်းတာလုပ်တဲ့ချိန်မှာပြောရင်မမှန်ဘူးကောင်းတာလုပ်တဲ့ချိန်မှာသူများမှားတာပြောခွင့်မရှိဘူးလေကိုမှန်အောင်နေရမှာကိုအမကြီးဒါကြောင့်ပိသုနာဝါစာပြောမိတတ်တယ်ပြောမိတတ်တယ်ကံတွေပြန်လာမှာနော်ဒါကံပဲပြီးတော့နံပါတ်3သုဒဝါစာစကားကိုကြံကြံတန်တန်ပြောတယ်လုံးနေတာကုသိုလ်လေဘာဖြစ်လို့နှုတ်ရကြံနေရတာလဲရှိတယ်လေတချို့အော်ဟစ်ဆဲဆိုအိုးတနာစရာကောင်းလိုက်တာလုံးတာကုသိုလ်တဲ့ဖြစ်နေတာကအကုသိုလ်တွေအဲဒါကိုရှောင်ခိုင်းတာကြံတန်းတဲ့စကားမပြောမိစေနဲ့ပြီးတော့နံပါတ်4သံဟတ်ပလာပါကုသိုလ်မဖြည့်စေတဲ့စကားပြောတာအကျိုးမရှိတဲ့စကားဆိုတာဘာလို့ဆိုအကျိုးမဲ့တာအကုသိုလ်လေ
အကျိုးရှိတာကုသိုလ်တွေအာကုသိုလ်ဖြစ်စေတဲ့စကားဘာမို့ကုသိုလ်မဖြစ်စေတဲ့စကားကိုတန်ဖက်ပလာပါလို့ခေါ်ပါတယ်ပြောနေကြပါတယ်မတူနော်ကံကရှင်ပြရဲ့လက်ကိုစလုံးရှောင်စက်လို့လို့လားတခုရှောင်မရဘူးလားမရဘူးစီကံလက်ကိုစလုံးလိုက်နာမှာပဲမူတာဝါဒကိုရှောင်ကျင်တဲ့အတွက်ရလာမယ့်အကျိုးကတော့သစ္စာစကားကိုလွယ်ကူစွာကြောက်ခွင့်ရှိတယ်။ပိဒနာဝါစာကိုမပြောခဲ့တာဖြစ်တဲ့တွေ့အစောဆွဲမခံရဘူးတဲ့။ပြီးတော့လူจิตလူကင်ပေါ်တယ်တဲ့။ပြီးတော့ဖုဒနာဝါစာကြမ်းတမ်းတဲ့စကားကိုမပြောခဲ့ဘူးဆိုရင်ဘဝမှာနားရှိတာမှန်ပေမဲ့ကြမ်းတဲ့အတန်ကိုကြောက်ခွင့်မရှိဘူးတဲ့။တန်ဖက်ပလာပါအကျိုးမဲ့တဲ့စကားမပြောဘူးဆိုရင်တဲ့။အကျိုးရှိတဲ့စကားပဲကြောက်ခွင့်ရမှာတဲ့။ကံပဲ။ဒါကြောင့်မို့သူတို့ပြန်ကြည့်တဲ့အခါမှာဒါပြောင်းပြန်ကြည့်ရတယ်။တစ်မှန်ရမယ်။တစ်မှန်ရမယ်။နိချစ်စရာကောင်းရမယ်။ကြောင်းပြန်ရှင်မြပိဒနာဝါစာချစ်စရာမကောင်းတော့ကောင်းဘူးသူများအတင်းကိုပြောတာတော့မုန်းစရာကောင်းတာမရှိဘူးတော်တော်အားနေလားသူများကြောင်းပြောဖို့သူများကိုထင်သိမစင်မဲ့စကားကိုပြောတာတော့မမဲတာမရှိဘူးပြောလေကိုကောင်းကြောင်းဘယ်သူတွေကိုကိုဘာပြောပြောကိုကကောင်းနေရင်ကောင်းကြောင်းပြောဒါပေမဲ့သူတို့ကိုအပြစ်တင်စရာမရှိဘူး။ဘာဖြစ်လို့ကောင်းနေလို့လေ။ဒါပေမဲ့ကိုယ်မှကောင်းတာမရှိလို့သူများမကောင်းကြောင်ပြောတာ။ပေါ်လို့လို့ဘာမှပြီးမှသူတို့ပဲလူကောင်းနေပြောရင်တော့ဒါပေမဲ့သူများအထင်သေးစေတဲ့စကားပြောပြီးဆိုကြတဲ့ကဒီလိုချစ်ဆန်မကောင်းဘူးတဲ့။ဒီစကားနားထောင်စရာမလိုအပ်ဘူးတဲ့။ဒါကြောင့်စကားချစ်စရာကောင်းရမယ်လို့ပြောတယ်။ဒါပြောင်းပြန်နော်။ပြီးတော့သုံးရပြောင်းပြန်။နူညရမယ်ဟုတ်တယ်ဗျစကားလည်းဘာပဲပြောဗျကိုကသာသူများကိုအော်ဟဲဆဲဆိုပေးမဲ့လေကိုကိုအော်တာဟဲ့တာမကြိုက်ဘူးနုနုညံ့ညံ့ပြောတာကြိုက်တယ်ဟိုကောင်ဒါလုပ်လိုက်ပြောတာနဲ့ဆိုင်သားဒါလေးကိုပေးပါလားပြောရင်ကိုကြိုက်တာပေါ့ခိုင်းတာတူတူပဲကျွန်တော်မခိုင်းနဲ့ပြောလို့မရတော့ဘူးသားရဲ့အမေကိုဒါလေးကိုပေးပါလားကျင်ထက်တာပေါ့ဟိုကောင်စားနေပြီတော့ဟမ်ကိုဖို့ကိုမရဘူးမစားဘူးဗျဆင်းသွားတာမတူဘူး။ဒါကြောင့်မို့နှုတ်ချုံရင်ရှူတပါပဲ။ဘုရားလေးတားစနစ်ကြတာပဲ။လူပိသန်းစီတယ်။ဘုရင်တော်ခွေးမှာမဟုတ်ဘူးနဲ့ဟောင်းတယ်မှမလို့လား။ဟောင်းဖောင်းဖောင်းလုံးစရာမလို့လေ။ပြုံးလည်းအပြစ်ပဲကြည့်ကြည့်လိုက်။ဒီဟာကိုလေးလာပြီးရင်လေ။သူများလူတဲ့အလူတွေကိုသွားကြည့်။ဒါမဲ့မင်းမားနဲ့သွားမပြောနဲ့နော်။ကန်တော့ခံမှာ။ကြည့်ကြည့်လိုက်။ဘလုံးမားနေတယ်သိလိမ့်မယ်။ဒါကြောင့်မို့စကားနူးညံ့ရမယ်။ကျွန်တော်လည်းနုနုပြောချင်တာမဟုတ်တော့တင်တဲ့ခါမှာဒါမဲ့ပြောပြောနဲ့တံပေါ်မြင်လာပြီစဉ်အတန်းမာလာဒါမဲ့စိတ်ထဲမှာနုညံ့ပြီးသားပါအတန်းမာလာမှမယ်စိတ်ထဲမှာတကယ်ကိုနုညံ့ပြီးသားပဲကိုကြောင့်ကိုသိတာပေါ့နည်းနည်းတော့ကြွားလိုက်ပြီကိုကြောင့်ကိုသိတာပေါ့ဟုတ်ပါနော်ပြီးတော့နံပါတ်၄နံပါတ်ဘလာဘကအကျိုးမဲ့ရောင်းမြန်အကျိုးရှိအကျိုးရှိတဲ့စကားပြောတဲ့အခါမှာလေငါပြောတာအကျိုးရှိတာပဲဆိုတော့လေသမမာနဲ့မရဘူးဒီမှာကြည့်အကျိုးရှိမှန်ဒီလိုနဲ့လုံလောက်ပြီအကျိုးရှိရမယ်မှန်ရမယ်အာသူများကြကြမကြကြဆိုအဲ့လိုလုံးလည်းမရဘူးလေသူများကိုကိုကနာခံစေခြင်းတဲ့ဆိုရင်ပေါ့နော်ကျင့်သုံးစေခြင်းတဲ့ဆိုရင်တော့နာခံအောင်ကျင်းသုံးအောင်တော့ပြောဖို့လိုတာပေါ့ငါပြောတာမှန်တာပဲငါပြောတာအကျိုးရှိတာမင်းတို့လုတ်ချင်လို့မလုတ်ချင်ဘူးအဲ့လိုတော့မလုတ်နဲ့လေကိုပိုင်လုံငန်းလုတ်တာမှမဟုတ်တာတန်တရာကြီးသွားတဲ့ခါမှာတန်ရှင်းစင်ကြဲတဲ့လူပြဖြစ်ဖို့အတွက်ဆိုရင်ဘာပဲပြောပြောကိုပြောတဲ့စကားအကျိုးရှိတာမှန်တယ်လေပြီးတော့ပြောတဲ့စကားမှန်တာသိကြတယ်လေဒါပေမဲ့ဆဲဆိုအော်ဟေးပြီးခိုင်းလို့မရဘူးပြောလို့မရဘူးပြီးတော့မုန်းစရာကောင်းအောင်ပြောလို့မရဘူးနော်ဒါလေးချက်ကြောင်းပြန်အဲ့ဒီလေးချက်ပြေဆုံးမှာတမ်းမဝါစားတယ်တမ်းမ
မှန်ကန်စွာသမောကောင်းမွန်စွာဝါစာစကားကိုပြောဆိုတာကြည်ကြည်လိုက်ကုသလို့တဲ့ခါမှာပြောနေလားလို့ဒါကြောင့်မို့ကုသလို့လုပ်တဲ့ကုသူတွေကလေအကြောင်းအားသိနေတယ်ဒါအကြောင်းတရားလေပရိဒိယအကြောင်းအနေရင်အကျိုးအားနေတယ်အကျိုးအားနေချက်ချင်းမရဘူးလေအဲ့ဒါတန်တရားဝင်လာရောကောင်းတာကိုလုပ်တာတောင်မှကောင်းတဲ့အကျိုးမပေးပါလားတဲ့ကောင်းတာလုပ်တာမှန်တယ်ကောင်းတာဖြစ်နေရဲ့လားဒါကြောင့်မို့ပြန်ထိုင်ပေးတယ်အာလောဘပေးခြင်းကမ်းခြင်းကြွေးခြင်းဘူးခြင်းတာမှန်တယ်ဝိရဒိမှန်တယ်ကိုပေးခြင်းကမ်းခြင်းတာမှန်တယ်ယူကြသိခြင်းစို့လေဟမ်နင်တို့မရှိလို့ငါပေးနေတာနောက်အဲ့လိုပြောရင်ဘယ်ကြိုက်လဲဗျဟုတ်တယ်လေကိုပေးနေဆိုတော့လေသာမမနဲ့တော့မလုပ်နဲ့လေငါကြွေးလို့မင်းစားနေရဆိုတော့မပြောနဲ့လေမရဘူးမှန်တယ်လေငါကြွေးလို့သူစားနေရတော့မှန်တာပေါ့မှန်မလို့လားမှန်တာပဲလေသူလည်းစားတာအကျိုးရှိတာပဲလေဒါပေမဲ့စကားကနူးညံ့တာမဟုတ်ပြီးတော့ချစ်စက်မကောင်းအထင်သေးတာကိုတို့ကြည့်ပေါ့ဦးဇင်းတို့ဘုန်းကြီးတွေလည်းတခါပြောရှင်မက်တို့စွန့်သင်္ကန်းကြောင်းစေပြည့်စုံနေတယ်ဒီလိုလှူနေလို့လေနူးစင်ရှင်တို့လည်းဒီလိုဆိုင်မှာမဟုတ်တော့အဲ့စင်မရဘူးဒါကြောင့်ပေးသူဆိုတဲ့စကားနဲ့ညီညွတ်အောင်ပြောရမယ်အရာတွေရှိတယ်အဲ့တော့ဒီလူကတကယ်ကိုသဘောကောင်းတဲ့လူပေးတာပေးတာပါကွာဆက်ဆိုပေးတာကျေးဇူးမတင်ပါဘူးအခုပြောနေမှလားမတွေ့လားစဘာတခင်လုံးရက်ပြီးမှဆန်နေတပီလာပေးတာကိုကျေးဇူးတရားမှလားတမှန်တယ်လေလူဆိုတဲ့ပုဂ္ဂိုလ်ကကျေးဇူးတင်တဲ့စကားပြောမယ်စားအပြစ်တင်မယ်စကားပြောဖို့ကဆင်းနေပြနေတာခက်တာ तू မပြောခင်ဘုရားသွားပြောတာလေမရဘူးဘလောက်ပဲနုညာပြောပြောဘလောက်ပဲချစ်စရာကောင်းပြောပြောဒီကောင်လေးကဖြောင်းတော့မဖြောင်းဘူးသူဖြောင်းတာမဖြောင်းတာကိုနဲ့မဆိုင်ဘူးကိုရှောင်းတာမရှောင်းတာကိုနဲ့ပဲဆိုင်တာလူကလေကိုပြောရင်သူများကောင်းမယ်လို့ပဲပြောတွေ့ထားတာဟုတ်ပါပြီဦးစင်တို့ပြောရင်တခါကြီးကောင်းလို့လားကောင်းချင်မှကောင်းတာမကောင်းချင်မှကောင်းဘူးလေမညွန်နဲ့နဲ့ဒါကြောင့်ကိုကောင်းနေဖို့ရည်ကြည့်တယ်ငါပြောတဲ့စကားနားထောင်မယ်ဆိုသွားမလုပ်နဲ့ဒါပေမဲ့ငါပြောတဲ့စကားသူကြားတဲ့ခါမှာနုညံ့စွာကြားဖို့တော့လိုတယ်ငါပြောတဲ့စကားကိုသူကြားတဲ့အခါမှာအမုန်းမဖက်ဖို့လိုတယ်။ဒါချစ်စရာကောင်းလို့ဆိုအဲ့ဒါပြောတာညံ့ညံ့ညူပြောတာပြောလာမဟုတ်ဘူး။ကိုပြောတဲ့စကားနားမထောင်ချင်တာပြောတာမဟုတ်ဘူး။နားထောင်ချင်ဖို့ပြီးတော့ကိုပြောတဲ့စကားမှန်ရမယ်။ကိုပြောတဲ့စကားအကျိုးရှိရမယ်။မှန်နဲ့မှန်အကျိုးရှိတယ်။နားထောင်ဖို့တဝက်တည်ရသွားတယ်။ညဉ့်ပြီးတော့မုန်းစရာမကောင်းစရာနားထောင်ဖို့ 100% တရားရခုနပြေးသွားတယ်ပြောပါပြောပါဒါကြောင့်မို့အာနန္ဒာနာမည်ကအာနန္ဒာနှင့်သက်စေသူသဘောကျစေသူတဲ့အပြောကောင်းလားမင်းအပြောကောင်းတယ်ဆိုအကောင်းပြောတာလေရှင်အနန္ဒာသောတာပန်ဖြစ်နေတာပြီးတော့ဘုရားနဲ့အနည်းကနေတာရေပြီးတော့သူ့ရဲ့မွေးရပါ right ကိုကနုညံ့ညင်လိုက်တော့စကားပြောကောင်းတာရေဒါကြောင့်အာနန္ဒာနဲ့သွားမတွေ့နဲ့တဲ့တွေ့ပြီးရင်နောက်ထပ်တွေ့ဖို့တန်တာနေလိမ့်မယ်အဲ့တော့ဒီကိုကြတော့မဟုတ်ဘူးသွားနမ်းထောင်နဲ့နောက်ထောင်ပြီးနောက်ထပ်ဘက်တော့မှနမ်းထောင်တော့ဘူးပြီးတော့အမြဲတမ်းပြောနေတော့ဒီကောင်ပြောတာသွားမထောင်နဲ့အမလီစကားပြောတာကောပေးလိမ့်နဲ့ပြည့်တယ်လို့ခဲနဲ့ထူးတယ်လို့နော်ဒါကြောင့်မို့ကုသရှင်ဆိုတဲ့ပုဂ္ဂိုလ်တရားကိုယ်မှရှိတဲ့ပါဇက်ကိုပြောတဲ့ခါမှာဒီမင်းအချက်လေးရရှိတော်တော်များများကမှန်ဖတ်ပလာပါကိုပြောတာများတယ်ကိုယ်တို့ဖြစ်စေတဲ့စကားမပြောဘူးသားရသမီးရေးပြီးတော့အလုပ်ရေးပြောတာပြောတာမလို့ရည်နေရမုန်းနေရတာရည်တာမုန်းတာမကောင်းဘူးလားကောင်းတာပေါ့ဒါရည်မုန်းနေရမယ့်နေရာမဟုတ်ဘူးတတိကပ်ပြီးတော့ငြင်းရမ်းစွာနေရမယ့်နေရာမှားနေရတာတငယ်ချင်းတွေစုပေါင်းပြီးတော့ညာစာပါတီကျင့်ပါတဲ့ပွဲလာသုံးမဟုတ်တန်တရာရေးတွေ့ပြီးတော့ကိုယ်မှရှိနေတဲ့အာကုသို့ကိုဖယ်ချတဲ့ပွဲလာမေဂျီအောင်ဒါမဲ့ဗမာရပွက်လွှဲနေတယ်တကယ်ကြီးလူစုရစုရတာအကြောင်းမှာပဲစုရတယ်မှန်တယ်လေစုပါကုသိုလ်မလုပ်ခင်ရကုသိုလ်လုပ်ပြီးရချက်တို့ဖြစ်အဲကုသိုလ်လုပ်နေဆက်မှာတော့ရမ်းမလုပ်နဲ့အလုပ်တခုတိကျလုပ်စေချင်တာပေါ့နော်အခုမဟုတ်ဘူးလို့ပဲပြောလို့ရတာလေတခါလေးတော့မှားနေပြီမလုပ်နဲ့ပြောလို့မရဘူးရှင်ပြန်ရှင်မြတ်တို့ဆုံးလာမကမ်းပါရှင်မြတ်ကြောက်နေတာလားမေးဦးမယ်
Sona Magama or Jada Mohobu, Tada de Amabizo Mau Jada. Luden of Sona Gadamam Hoda. Come and Luden, the Radia people of Lure, we are Luden, Kudo, Sepodo, Lureli, Diludene, Diwama, Dujima, Duma, no one with it. I'm going to do them to be peace on the Ajogo Yazi in a man. Pony Wovia, wasn't that losing them doing my book? Pony Lee, loaded low yet, what had a warrior got? Gentlemen of Miago, as a shame, yes, I got a noon, and you are. Oh, Jenna, he must then be of Nepionia, are you? Never, no, Yamana, that's me. Kudo loaded a hammer. No one may show a moose window, put a loaded color, shall be. Shall I not account on what we are account on what damn yours are from low? Attain that bit zoning up. The Yavare do a better than Jamie Shibu, so I'm making it. Making Shibama, the la making a legion. A legion, count our love dale, a legion. Macount our blow dale, a legion. Then a weird deed, shall kinda. Shall you name me a boo? Song I did, Nichet, your mana. Ubega, show me, Tibega, song me. Marua. A BP muscle was a gamma little yamala. Some you and Ejibala. Oh, lovely. Then again, middle loom out of Lardin. Till alone, not a capella on me. Saga, you are lovely, but you're my mirror. That I'm a good old Pima solo, a biozo, a machine in it. Pia Sagam Yokanamo, Yokane. Mamilo Joshibo. Pila Nunya B, Chisia Gombo. Larana and Yura Gramo, Hingonga Elo, Kachama. No, Trita Atama Wasa. My Bolo, Peter Joshi Bolo, Nunya B, Chisia, Kongame. Goa, Dilumu, Lure Karima. Dilumu, loneliness, we know. Dilugo Malabe bending leg. Did I make a go with my paper bending leg? We da ka. วิตกะก็คนในตะมีเนี่ยตอดาบันผิดตาโกตอดาบันกาสบิ่ดอะแท้อริยะอาลองวุริติตรงมาเยเลยลงมาไม่จุลนบุเด้จุลนเสียไม่รู้ลงอองกูปี้ส่งตาเด้อะกูตัวเสียชื่อดาเนี่ยไม่ทันมุเนาะถ้าช่องเสียชื่อดาช่องให้นะอะกูตัวเสียชื่อดาเนี่ยไม่ทันกูบลอบอะกูตัวเสียชื่อช่องเสียชื่อดาช่องนั้นเองกูตัวเปลี่ยนผิดตาเด้ วิทากะอะกุตุเสชิดาเปติตัวอริยะสุบิเมตตัตตะบันเสเมชิดาโอ้อะกุตุเสกะชิดาเปถ้าบิเมติวิทากะลันยิกုံชิเตวิทากะลันยิเจติปิเตบะลอทิผิละเลยสุยิงวิทากะลานัยเมนี้มากุตุลุฏาญะเตตั่วจิบ่ชิเสียก้องน่ะลิตันตาล่ะลิอะกุอะมะโหบุตุลาเมซงะมะลุบุ အဲ့မဖြစ်ဖြစ်လာတာရှင်ပြရဲ့ဒါလေးလို့လို့ပါထုတ်လဲထူတာပေါ့ခုမှနားပါတာလေနားကတရားဝင်ပေါ်ထွက်တော့တာမဟုတ်ဘူးကောင်းတဲ့စကားသာတရားဝင်တော့ဘယ်ကဝင်냐အတွက်မကောင်းတဲ့စကားဆိုရင်ဒီတရားနေတော့စီးဝင်သွားတာနှုတ်ကနားကြီးကျန်နေတာအဲ့ဆိုရင်လူမြင်တာနဲ့မုန်းတာရှင်ပြရဲ့မကောင်းတယ်လို့မုန်းတာပဲဘာဖြစ်တာမှန်လို့ သူမကောင်းလို့သူခန္ဓာကိစ္စမရှိဘူးကိုယ်သွားမုန်းနေတော့ကိုယ်နေတယ်အခုသူဖြစ်တာဒါကြောင့်မို့တာမောင်းဝါစာရှိခဲ့မဲ့ဆိုရင်ဘဝဆိုတာရခဲ့တဲ့အချိန်မှာအပြစ်ဆိုတာပြောစရာတစ်ခုမှမရှိဘူးတဲ့အပြစ်ပြောစရာမှမရှိတာဘယ်လောက်ကောင်းလဲအခုအပြစ်ပြောမခံအောင်နေရတာအပြစ်ပြောစရာမရှိလို့မဟုတ်ဘူးဦးဇင်းတော်ကအပြစ်အပြောမခံအောင်မနေကိုထင်ရတာသူငယ်တော့ဆရာတော်ဒီမွန်မြတ်ဆရာတော်ပြောတယ် ဖျားကားတဲ့တကယ်ရှိတာကိုဟန်ဆောင်ခိုင်းတာငါတို့ကလူကျမ်းတွေဒါပေမဲ့နုံညက်တဲ့လူတွေဖြစ်အောင်သိက္ခာပုဒ်နဲ့ထိန်းထားတာဘုရားချက်ချင်းရင်ကြည့်တာမှမဟုတ်ပဲနဲ့ချက်ချင်းမြင်ကြည့်ဖို့ဦးဇင်းကောင်းကောင်းသိတယ်ဦးဇင်းလူကျမ်းအခုမှလည်းရင်လာတာငယ်စဉ်ကာလကတည်းကစာမသင်ပင်မသင်ဖြစ်ချင်ရဖြစ်နေခဲ့တာ သူများနိုင်ငံမှာနေတာကိုမိဘဆိုတာလေဘာပဲပြောပြောကို့ကိုဂိူးဆိုင်ချင်းပြင်မယ်သူများနိုင်ငံမှာနေရဆိုရင်အလုပ်ကိုစောက်ချနေတော့ကို့ဂိူးမဆိုင်နိုင်ဘူးလေဖျားမသိတရားမသိတန်ခါမသိသိရိုင်းတာ
မြတ်ကြံပြောနေမှာကိုကြောင့်ကိုပြောနေရနော်မျက်စိလဲမသွားနဲ့အဲ့ဒါနဲ့အဖိုးကနေတော့အစင်းကိုစာသင်ဖို့တဲ့လာခေါ်တယ်ဘလိုက်ချင်းလိုက်ချင်းနဲ့ပေါ့လေဒီပေါ့လေလူကတော့ကောင်းတော့ဆိုမလို့ချင်းဘူးလူကောင်းတရားဖြစ်လာမယ်ဆိုဘယ်သိပါမလဲပုံကြောင့်ရောက်တာပုံရမရှိကိုဘူးရှိနေတဲ့တုံးနေလိုက်ခေါက်ပြီးဩတော်တော်ရိုင်းဖြစ်တာပဲဒါပေမဲ့ရိုင်းတာကိုရင်အောင်မတင်ပြင်အလကားဖြစ်သွားမှာပေါ့ဒါဆိုရင်ပရမတ်ကရိုင်းတာမှန်တယ်အဲ့ဥရေချတယ်ရက်ခံမယ်ရက်ခံမယ်ရက်ခံမယ်ဆိုတော့အော်ရက်ခံမှကြောက်တော့လူကောင်းကြောင်ဆောင်းတာပဲလူကောင်းကြောင်ဆောင်းရင်ဆောင်းတယ်ဘာဖြစ်သွားလဲလူကောင်းဖြစ်သွားတာပဲအခုလည်းဒီနေ့မင်းပါဇက်ကဥစဉ်ကမထိမ့်မနေခဲ့တာလေပြောချင်တာပြောချလိုက်တာပဲကိုဟောစာပြောချင်တာပြောခဲ့တာသူကကိုပြောချင်ပြောရင်ကိုမခံနိုင်ဘူးအဲ့ဒါကြောင့်အပြစ်ပြောစရာဒါပြောစရာနဲ့ဆန်တာအပြစ်ပြောစရာမရှိအောင်ပြေဆုံးခြင်းနဲ့ဆိုရင်တမ္မာဝါစာကိုထိမ့်မယ်အဲ့ဒါဝစီဒုစရလုံးဝမလုပ်ပါနဲ့ကံငါးပါးခေါ်တဲ့ပဏ္ဏိပါဒအရိနာကမေတ္တာသာမူတဝါဒသူရမေယဆိုတာငါးပါးထဲမှာပေါ့နော်ဘာဖြစ်လို့ဘုရားကမူတဝါဒတပါးတဲ့ထက်ထားတာလဲပေါ့နော်ရှိတာက၄ပါးရှိတာလေမူတဝါဒတပါးတဲ့ကိုဘာကြောင့်ထက်ထားတာလဲမာတဲ့စကားတော့မပြောတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့ပိသုနာသူမြမောအောင်လည်းမလုပ်ဘူးတဲ့ဖရုသာကြံ့တဲ့စကားလည်းမပြောဘူးတဲ့ဆလမ်ဘပလာပါအကျိုးမရှိတာလည်းမပြောတော့ဘူးတဲ့မူသားမပြောရည်တဲ့ကျွန်တော်မျိုးတော့မူသားမပြောပေမဲ့လို့ဘုရားကြောင့်နော်ဖခင်ကလူတွေကိုသိအောင်ပုံပုံရတယ်အော်မူသားမပြောတော့ရင်ကြံ့တာပြေဆုံးပြီလေလို့ထားခိုင်ပုံရတယ်အဲကြောင့်ဒုစရကြတော့ဆယ်ဘာဖြစ်နေတာကံကငါးပါးလေဒုစရကြတော့များလာတာမူတဝါဒနေခွက်ထွက်လာတာလေးချက်ထွက်လာတာလေဝစီကံ၄ပါးဖြစ်လာတာအဲ့တော့တတိထားပါဝစီကံဆိုတဲ့တိုင်ကံမြောက်တယ်နော်ပြောပြောချင်တာဆုံးမပြောနဲ့မှန်တာပဲလေဘယ်တော့မှန်တာမဟုတ်လို့လေသစ္စာလည်းမှန်ဘူးလေကိုယ်နေနဲ့သူ့အကျင့်တာသူ့မှားနေတာသူ့နေနဲ့သူ့အကျင့်မှန်နေရောလက်လို့ပေါ့ဘုဖက်ဒီဘက်ကိုနှစ်ဖက်စလုံးကြည့်မှမှန်တာလေအပြစ်ပြောမယ်လို့ဆိုတော့လောကမှာမရှိဘူးဘာဖြစ်လို့ကိုကိုယ်တိုင်ပြည့်ရှိနေအပြစ်သာပြောရမယ်ဆိုရင်ကောင်းတာတစ်ခုမှရှိမှာမဟုတ်ဘူး။အဲဒါဘုရားကလေကို့မှာရှိနေတဲ့အပြစ်မြင်တတ်တဲ့အကုသိုလ်စိတ်ကိုပြီးတော့ကို့မှာရှိတဲ့အပြစ်ကိုဖုံးတတ်တဲ့မာယာတို့ကိုပယ်ဖို့အတွက်တရားကိုကျင့်ခန်းတာ။လုံးဝတန်ရှင်းသွားရင်ဘယ်သူ့ကိုမှအပြစ်မမြင်ရအောင်။အပြစ်လို့လေအပြစ်ရှိပြီးသားလို့အပြစ်မြင်နေဘာထူးမှာလဲ။မင်းကပေးနေတယ်လူတန်းပေးနေတာကြီးကိုပြီးတော့ပြောလို့မရတော့ဘူးမင်းရေးစေးတော့တန်ရှင်းအောင်လုပ်တော့လို့ပြောရတယ်ဘဝရောက်သွားတာလေ။အဲ့တော့အပြည့်ဆိုတော့ဗျာပြောမယ်ဆိုပြောစရာရေးပါမယ်။ပမာဏလေးကနေပါးစပ်သိချောင်းတယ်။ပြောတာသိလွယ်တယ်ပြောတာသိလွယ်တယ်။ကံတွေမြောက်ပြီးတော့အပြည့်တွေဖြစ်နေသူတို့မသိဘူး။ဒုစရိုက်ပဲလေဗျာသူတို့ကပဏာတိပါဒသတ်မှတ်ဖြတ်မှာအတ္တနဲ့သူမြတ်ဥစ္စာခုံးမှာကံမသိဥစ္စာသူများသားများမှားမှလို့ထင်တာလာမယ်အဲ့ဒါက။မူသားဆိုရင်ပြောတာလွယ်လွန်းလို့မသိတော်တော်သတိကောင်းတာပဲ။ကိုယ်ရဲ့အခြေအနေကမြင်မာလာလေလေမူသားမပြောဖြစ်အောင်ထိရလေလေပဲမနက်စပြောရတယ်ဘာဖြစ်လို့လဲကြုံကြည်ရလောက်တဲ့လူဖြစ်ဖို့မင်းတို့မယုံဘာလို့မှလဲဘာထုမှလဲပြောမှာပေါ့ကိုမမယုံတာသူဘလို့လို့လူကြီးဖြစ်လာမှာလဲဆရာဖြစ်လာတာတပည့်တွေရှိလို့လူကြီးဖြစ်လာတာနောက်မှလူငယ်ရှိလို့မင်းတို့တပည့်တွေဘာမှဟောဘာမှပြူးမဆိုင်ဘူးဆရာဘယ်ဖြစ်တော့မလဲဗျာနော်အဲ့ဒါကြောင့်ထိမ့်မလို့ပြောတာဒါသံမာဝါစာရှင်များတိောဘယ်နေရာမှာမထိနိုင်ဘူးဖြာကိစ္စမရှိဘူးအာလောဘဒါနလုံးရတော့ထိမ့်တာဒါနလုံးရတော့ထိမ့်တာဒီနေရာမှာမထိနေတော့ဘယ်နေရာမှာထိနေစရာမရှိတော့ဘူးဦးဇင်းတော်ကအေးပေါ်လीပြောတဲ့စကားချွင်းချင်နဲ့ပြောတာဦးဇင်းတို့ကဘာမှမထိနိုင်ဘူးဆိုရင်ဒါနလုပ်တဲ့နေမှာထိလို့ပြောတယ်ဆိုငါတို့ကဒါနလုံးမထိတော့မယ်လို့ထင်တာအဲ့လိုမဟုတ်ဘူးထိနိုင်ရင်တော့အကောင်းဆုံးပေါ့ဆိုတော့ပြောတဲ့ထက်မှပေါ့နော်ကိုစာမဖြစ်ဖို့အများတန်းပြောလို့ရှိတယ်ကိုစာမဖြစ်ဖို့ပြောတဲ့ဆိုတာအပြစ်ကျွလို့မတိုက်တွန်းတာမဟုတ်ဘူးလူတွေအတွေ့အထက်မှပေါ့နော်နောင်တရစရာမလို့ဘူးလောက်ချင်တာလောက်အဲ့လိုထင်တာမလုံးနဲ့အာဟုသို့အသွမ်းထင်မသိနဲ့
လုပ်ပြီးရင်မိနေတဲ့ထဲမှာအကုသိုလ်ပါဘူးလုပ်ပြီးမိနေတဲ့မှာကုသိုလ်ပါတယ်ကုသိုလ်ကတတိရှိမှသတိရတာအကုသိုလ်တတိမရှိဘဲနဲ့သတိရနေတာမပြဘူးတတိထားစံမလို့ဘူးအကုသိုလ်ကပေါ်နေတာကုသိုလ်ကတတိထားမှပေါ်တာအဲ့ဒါကိုသူတို့ကဘာအောင်မလဲမသိဘူးဆိုတော့သင်တဲ့ခါမှာပေါ့နော်ကျွန်းတော်ခက်ပေးတဲ့အပြစ်တွေကိုတားနေတယ်လို့မေးပါတကယ်လို့များမဖြစ်မနေကျွန်းတော်မိပြီဆိုရင်လည်းပဲကာပါဖြောင်းတော့ပါလို့ပြောတာကိုတချို့ကထင်တတ်တယ်အာလောက်ချင်တယ်လောက်လို့ရတယ်မေးထားလို့စိတ်ကူးမင်းနဲ့မလေးဝိဇ္ဇာကိုသွားထင်သေးလို့တော့သန္တရာပဲလောက်လိမ့်မယ်တော့တဏှာနဲ့ထင်သေးလို့များဘူးအခုတော့လုံးဝထင်သေးလို့များဘူးဘာဖြစ်လဲသူတို့ကောင်းတာမှမဟုတ်တာအခုလည်းဒီတိုင်းပဲလုံးဝမရှောင်နိုင်ဘူးဆိုရင်ဒါနာလုပ်တဲ့ချိန်တော့ရှောင်ပါလို့ပြောတာဒါပေမဲ့ရှောင်နေကြမဟုတ်တဲ့ပုံစံတရားဒါနာလုပ်တဲ့ချိန်ကမရှောင်နိုင်ဘူးဒါဥစ္စာချွင်းချင်နေတယ်ပြောရတာအ ਨੇ ဆုံးပေါ်ပြားမေတ္တာရခန္ဓာအာနာပါနာနဲ့မေတ္တာရခန္ဓာဒါနာလုပ်တော့ရှောင်ပြပါဒါပေမဲ့လိန်နေကြလို့မရဘူးသူများပြည့်ပြုတ်နေကြလို့မရဘူးဒီချိန်မှလာပြောတာဒါကြောင့်အစာကလေးကကောင်းတယ်မှာအနောက်ကတရားတာဒါနာလုပ်မှကောင်းမလို့စိတ်ကူးမရင်နဲ့မလေကိလေသာတွတ်ထင်နေလို့တော့ကိလေသာရည်တာပေါ့ကိုမသိခင်ကတည်းကကိလေသာညှိုးနေပြီ။အဲ့တော့ဘာထင်မသိနဲ့နော်။ဒါဥစဉ်တော့ကဒါအဆုံးဆုံးကြီးပြောထားတာ။လုံးဝမရှောင်နိုင်ဘူးဆိုရင်ဒါနာလို့တဲ့ချောင်းချင်းတော့ရှောင်ပေးပါလို့ပြောတာ။အဲ့ဒါကိုလူတွေပြီးမှဒါနာလို့တဲ့ချောင်းတော့မရှောင်မလို့ထင်တာ။မဟုတ်ပါဘူး။မဟုတ်ပါဘူးနော်။ပြီးတော့နောက်တစ်ခုအာတော့ကအာတော့ကမိတာဘုမေတ္တာမေတ္တာပို့တာကလေဘသူမှမရှိတဲ့ချိန်မှာပို့လို့ဆင်ပြေတာကြံမာကြပါစေချမ်းသာကြပါစေလူမှမရှိတာဒါပေမဲ့လူနဲ့ဤလာမယ်ဆိုစကားပြောတော့မှာအာရောသာနဲ့ဆိုရင်မေတ္တာထားပြီးပြောရတာအဲဒါစကားကြံလို့မရဘူးစကားလူညာရတယ်အဲ့ဒါသမာဝါစာပဲပေါ့အဲ့လိုမဟုတ်ဘူးကုသိုလ်လုပ်တဲ့ချိန်မှာကုသိုလ်မပြင်းဘယ်ချိန်မှာကုသိုလ်သွားဖြစ်မှာလဲအခုကြည့်လေအာရောသာတဲ့အာရောသာဒီခက်ပြီးနောက်စလို့သောဗနာသရဏဆေတဲ့စကုပါးထဲမှာပါတာမေတ္တာပို့တဲ့ချိန်မှာလည်းပဲနုညံ့နေရမယ်မေတ္တာထားတဲ့ချိန်မှာလည်းနုညံ့နေရမယ်အဲဒါကြောင့်မုဒုအနာတိမာနနုညံ့မှုဆိုရင်မာနမရှိပါမာနရှိရင်နုညံ့ဖို့ဓာတ်တေမကဘူးဗျကာယမုဒုစေတမုဒုဆန့်ကျင်ဘက်ကတိတိပါတယ်အတ္တမကြီးမှမာနနဲ့မကြီးမှအတ္တကြီးမာနကြီးဘောင်းကမဟုတ်ဘူး။ဘာဖြစ်လဲငါ့ကလို့တာ။မင်းမခံရခင်တော့သူပြောတယ်။ကိုလို့ကိုခံနိုင်တယ်။ယူနေလို့မခံနိုင်ဘူး။ဒီမှာတော့မသိဘူးစဉ်တော့မခံနိုင်ဘူး။အခုဘာမှပြောပါလို့တာမဟုတ်ဘူး။ခလိုနီတက်တာကမှနှာလိုက်တာဖြစ်နေသေးတာ။နည်းနည်းနဲ့ပြောခံတာမှမသိငါတော့ကန်ဆိုးလိုက်တာပြောနေသေးတာလေ။ခံနိုင်မရှိဘူး။အကုသိုလ်လုပ်တဲ့ချိန်မှာအဝိဇ္ဇာရှိနေလို့သာအကုသိုလ်အပြစ်မကြီးသလိုထင်းပြီးတော့လေမလီကိုလို့ကိုခံနေတာပေါ့မခံနိုင်ပါဘူးဗျာဒါကြောင့်မို့မခံနိုင်ရင်ကောင်းကြိုးစားပြီးနေလို့ပြောတာတမ္မာဝါစာတော့ပါလေကုသိုလ်လုပ်နေမှာမဟုတ်ဘူးဘဝရှင်သန်နေသေးတယ်ယူဘယ်နေရာတော့သွားဒါကိုဆောင်းထားရတယ်သွားလျာဆောင်းတယ်ဒါကောင်းတဲ့ကျင့်မလို့သီလံယာဝစရာသာဓုဒီလည်းနဲ့မြင်တော့လည်းစကလုံးဟာသီလံယာဝစရာသာဓုစကားလေးလေးကိုရှိတယ်ပေါ့လိုက်မယ်ယာဝစရာအိုတဲ့အထိအကောင့်ထဲဝင်ခါနိတိဒေခါနိတိသာဓုကောင်းတဲ့အရာဆိုတာဟာတဲ့သီလံတဲ့ကိုကျင့်တရားပါပဲစာမေတ္တကိုသီလသမဝါစာသီလမကောင်းတာကိုမလုပ်တာလဲကောင်းတဲ့အလေးချင်းကောင်းတာကိုလုပ်နေတာလဲကောင်းတဲ့အလေးချင်းအဲ့ဒါကိုသီလခေါ်တယ်ယောဝဆရာအကောင့်ထဲဝင်ခါနိတိစံငယ်ဖြစ်နေတဲ့ချိန်ကြီးကောင်းတယ်
ဟိုမိတာကကိန်သူယာဝစရသာတုဩသွားတဲ့အထိမပြောနိုင်မစုံနိုင်တဲ့အထိမလုံးနိုင်မကန်တဲ့အထိလူသားတယောက်တည်းကောင်းတဲ့တရားဆိုတာဘာများပါလေပြန်ပြန်ပြောပြစီလာယာဝစရသာတုဒါဆိုဒါနလုံးနေမှာမဟုတ်ဘူးဟုတ်ပြီနော်ခုနကပြောတာကလုံးဝမရှောင်နိုင်ရင်သာဒါနလုပ်တဲ့ချိန်ရှောင်ပေးပါပြောတာဒါပေမဲ့ပြောပြတာယာဝစရာအိုတဲ့ ठी အမြဲတမ်းကိုနဲ့မကွာဆောင်သွားမယ့်ယာကကောင်းတဲ့အလေးအကျင့်ပါပဲမိထားလို့မရဘူးတဲ့ပြောပြတာလေယာဝစရာလေမပြောနိုင်တဲ့ ठी ထိုင်ရမယ်နောက်တစ်ခုရှိသေးတယ်မလုံနိုင်တဲ့ ठी ထိုင်ရမယ်နော်အဲ့ဒါကအမြဲတမ်းဒါနကအမြဲတမ်းလုပ်ချင်မှလုပ်နိုင်တယ်။သီလကတော့အမြဲတမ်းစောင့်ကြည့်တာ။ရှင်ဗျာသီလစောင့်ကြည့်ဖို့အတွက်ဘုန်းကြီးလိုလားမလိုပါဘူး။ကောင်းတဲ့လုပ်တစ်ခုလုပ်ဖို့အတွက်ကောင်းတဲ့စကားတစ်ခုပြောတယ်ဘုန်းကြီးဖုံးဆက်နေမှာရှင်ဗျာဒီစကားပြောပြောလိုက်မှလား။ဟောသေးဘူးလေဗျာ။မကောင်းတာကိုမပြောနဲ့ဘော။ကောင်းတာပြောဖို့အလေးအကျဉ်းဆိုတာကယူထားမှမဟုတ်ဘူး။စုံမမဟုတ်ဆိုလို့ပြောတာ။ဘာသာတိဘာသာစုံမမဟုတ်ဘူး။ရှောင်ကျင်နေလဲပဲသီလကလုံတာပါပဲယူထားပြီးမရှောင်ရင်ဘယ်တော့လုံလဲဗျเนาะအဲကြောင့်သီလယူစရာလိုလားဆိုတော့ယူစရာမလိုအာရှင်မြတ်သီလယူစရာမလိုဆိုရင်ဒီကိုဘာလို့ယူရလဲပြောပြမယ်ဝိရိယမှာလေဒီရှောင်ကျင်မှာဝိရိယမှာပေါ့เนาะပံပတ္တာဝိရတိသမာဒါနာဝိရတိပြီးတော့သမုတ်စေဒဝိရတိဆိုတော့ရှောင်ကျင်မှု၃မျိုးရှိတယ်သမုတ်စေဒဝိရတိတော့မက်ဖို့ရမှာဖြစ်တယ်တိတက်ရှောင်လို့မရဘူးသံပတ္တဝိရတိကြတော့ကျွလွန်ဖို့စောကားဖို့လက်စားဖို့အကြောင်းတိုက်ဆိုင်တဲ့ချိန်မှာရှောင်ကျင်တယ်ဟာငါလိုဘုရားလုံးဆက်မလိုဘူးဘုရုရုရှိတယ်လေညီကိုနေရအမေကနေမကောင်းဘူးဆရာခေါ်ပြတော့ရှုံသာစားရရင်ကောင်းမယ်ဒါလည်းအင်္ဂပိပိစိတ်ပိုင်းတင်တော့ထပ်တင်တာပေါ့နာဖူးထပ်မယ်အဲ့တော့ပြောမှတ်မိတော့မပူနဲ့ဘုန်းကြီးပြန်ပြောပါဒီကနေ့ရပြောလို့မရဘူးဒီကနေ့ရပြောနေဒီကဒီကနေ့ကျရှင်မရှိနေတာပဲသေးမှရဘယ်လိုလုပ်မလဲဟုတ်တယ်လေသေးမှရဘယ်လိုလုပ်မလဲရန်ကကကြက်ပါပြီလေအဲကြောင့်ကိုကောင်းနေဖို့ရည်ကြီးတယ်ဆရာပြောလဲဆိုတော့လေညီကိုနှစ်ယောက်သွားရှာတာပေါ့လေဒီလိုတွေသီလယူထားတာမဟုတ်ဘူးသီလမြူထားဖို့မိဖို့လိုချင်နေတဲ့သာသမီကိုအကိုသွားရှာတာမတွေ့ဘူးညီနဲ့သွားတွေ့ရှင်ကလေးကြောက်တက်လိုက်တာသေမာကိုကြောက်တာသရဝတိုင်းသရဝနဲ့ကြောက်တယ်အဲ့ဒါနဲ့လေဟောစဉ်းစားတယ်ငါမေယောဂပြောင်းမပြောင်းမသိကြဘူးအဲ့ကောင်လားသေမာသေဖို့ကသေချာနေပြီယောဂပြောင်းဖို့မပြောင်းဘူးမသိကြဘူးတဲ့ငါမေအသက်ရှင်ဖို့အတွက်နောက်တကောင်အသက်သေးပေးစရာလိုလို့လားတော်တော်အောင်စရာကောင်းတဲ့စိတ်ထားမျိုးပဲဗမာတရားအဲ့လိုမထားဘူးအမေတို့ဆိုရင်ဘာမစလို့မဲတဲ့မလုံနဲ့ဖခင်ကလေမတ္တပိတဥပဋ္ဌာဏံကလေလူသက်ပြီးကျူးဆက်ပါမပါဘူးဟွန်းစိတ်ကူးမြင်နဲ့ကျွေးမွေးမပြဲဆောင်ရစီမံမွေခံတိုင်းစေလူမြဝွေ၍ဆောင်းနေမျိုးနဲ့ပဲပါတာသတ်ပြီးဖြတ်ပြီးကျွေးမယ်မပါဘူးခိုးကျွေးစရာမလိုဘူးကျိုးရှိသေးတယ်မလေးသားသမီးချမ်းသာစေခြင်းလို့တဲ့မတရားလုပ်ပြီးတော့ချမ်းသာတာဒီတိုင်းပဲမိဘတွေဆင်းရဲတာမို့လို့မိဘချမ်းသာစေခြင်းလို့သူမတရားလုပ်ပြီးချမ်းသာတာအဲ့တော့မိဘကျေးဇူးဆက်တယ်တဲ့ဆူတောင်းလာလိုက်မယ်တမာဇီဝမှာတလွဲ့လေးကြီးပဲဗမာတွေလေးဒီမက်ခင်ရှင်ပါကိုသူတို့လောက်ရတာသူတို့ပဲရှိတယ်မင်းဓမ္မစကြာနေဆိုရွတ်ပြီးမနေ့ကကျရင်ဘေးမှာခါတော့နေရောက်ပြီဘေးမှာခါတော့နေရုံးရောမပြောတတ်ဘူးပေါ့နော်အမစစ်ချခါတော့နဲ့ချပြီးဒွေမီရီကွေးနန်ဒေါက်တာဘန်ငါတို့လည်းလောက်နေသူတို့ပဲအယွတ်တဲ့အသာဘူကောင်းတယ်လေအယွတ်ဝိုင်းအာညောင်းတယ်ဒီဟာသာနည်းနည်းပဲရတယ်မြူချလို့လည်းမပြည့်အယွတ်ဆိုတာလေအသာစဘူကောင်းလား
ဒီတိုင်းပဲရွတ်တဲ့အတိအပိုကောင်းတယ်ရွတ်လေရောဒီလေတင်ပိုကောင်းတာပေါ့ကောင်းဆုံးပေါ့အခုဗျာမတက်ဘူးကြောင်လေးမင်းသွားတော့အဲ့ဒီမှာကိုသာဆင်ရောဒီယုံသားစာမှာမရောက်ကပြောင်းမယ်ကိုဆင်ကောတမတမကံထဲအမေးကိုချစ်တာလေအမေးဆိုတော့တဘွားမတွေ့ဘူးအဲ့ဒီမှာကံမကောင်းတဲ့ကံကျွလို့အမေမခံဘူးကိုခံရတာငါလေးအမေကိုကြီးစုစားခဲ့တာအကောင်ရတက်ပြီးတော့အဲ့ဒီကြီးစုစားတဲ့ကံငါ့ကိုစောင့်နေဘယ်ဘယ်မှာစောင့်မှာလူစရလူဆိုင်ပဲအဲ့တော့သူမတတ်ဘူးမတတ်နိုင်ဘူးပြန်လာတာသူကိုကောင်းမိတယ်မင်းဘလို့လဲတွေ့လာတွေ့တယ်ပမာတော့ထွက်လိုက်ပြီလေပြောပြီပေါ့မင်းမရဲ့တဲ့ကအသက်ကတရိစ္ဆာန်အသက်လောက်တန်ဖိုးမရှိလို့လားမိင္ကရောအမေထက်တရိစ္ဆာန်ချစ်နေလို့လားလူပဲပြောပြပေါ့မဟုတ်ဘူးအမေထက်ကံကိုချစ်တာအမေမချစ်ပြောတာမဟုတ်တော့အမေကိုလည်းချစ်တယ်အမေထက်ကံကိုချစ်တာဖတ်ဖို့ကြုံတယ်မတတ်ခဲ့တာသံပတ္တရှောက်လာရင်ခွင့်ရည်ရဲ့အများကြီးမတရားလုပ်ဖို့ရှောက်လာတဲ့ခွင့်အများကြီးပဲလက်ဆွေနဲ့စားဖို့ပရိယဆန္ဒလုပ်ဖို့ပေါ့လေအဲ့ဒါကိုမရှောင်ဘူးတိုးသွားတာလုပ်တဲ့တွေအများကြီးခံကြဆုလိုက်ပြောလိုက်အဲ့ဒါသူသစ္စာဆိုတယ်ကျွန်တော်ဟာဘသူရဲ့အသက်ကိုမှမသက်ခဲ့ဖူးပါဘူးဆိုလို့ရပြီလေလုံးဝမလုပ်ခဲ့တာဒီစကားမှန်ရင်အမယောကပျောက်ပါစေခန့်ကြည့်အမယောကလည်းပျောက်တယ်ခံလဲမဆိုဘူးအကောင်တကောင်ကိုအားရပါတန့်ရင်းနဲ့ဘဝ900လောက်ထိခံရတတ်တယ်တဲ့။ဒါဆိုရှင်ပြဘယ်လိုလွတ်မှလဲလွတ်တာပေါ့။အင်္ဂလိပ်မှာလာလို့ဒီဘဝမှာတက်လိုက်တယ်။ဒီဘဝမှာအိတ်ကံကိုချိပစ်လိုက်တယ်။အဲ့ဒါခံရအကြောင်းရှိတော့ဘူး။သွားတော့မတက်နဲ့။ဒါ။ဘာမှကံမတက်ရောက်မှပြောမယ်စကား။ဒါပေမဲ့တိလယူစရာလိုလိုလားလို့မေးလိုက်ရင်ဖြေဖို့။အဲ့ဒါကြောင့်ဒါသမကမရမှာပြောမှာမတတ်ဘူးဘာဖြစ်လို့လဲသတ်လိုက်ရင်တဲ့သူတွေးတာသတ်လိုက်ရင်အမေတယောက်ပဲအသက်ရှင်မှာဒါပေမဲ့တဲ့အဲ့ဒီကံရဲ့အကြောင်းကြောင့်ရလာမဲ့ကျိုးကဘဝ900တည်းကိုကအသက်ခံရမှာမင်းလောက်တာမင်းခံပေါ့ကိစ္စမရှိဘူးအမေမရှိအဖေမရှိမွေးလာကိစ္စမရှိဘူးလေဒါပေမဲ့လူခွေးတရိစ္ဆာန်တွေလူတွေအားလုံးကအမေပဲရှိတယ်။ဘွားကနေပေါ်လာတာမှမဟုတ်တာ။အဲ့ဆိုရင်စဉ်းစားကြည့်။အမေတရားကိုချစ်ခဲ့တဲ့အထစ်ကြောင့်တတ်ခဲ့တဲ့ကံကတဲ့။အမေတန်းကိုမြေကြောင်လောက်တာနဲ့တူနေမှာတဲ့။ဘာလို့ကိုယ့်အသက်တူမှာလဲ။မွေးပြီးသိမကြောက်သေးသွားပြီ။ကိုယ်ကပျော်ပြီးကြံခဲ့မထင်လို့လား။ကိုလိုမိပါဆိုတော့ပြောတာကို။တာသမီးကိုမိဘတဲ့ဖြစ်တာပဲလေဗျာ။သေမမလိုလားဘူး။ကိုသာသေသွားခြင်းနဲ့တဲ့။သာသမီသေမမလိုလားဘူး။သာသမီသေသွားတာလေ။ကဲဘယ်လိုလုပ်မှာ။ကဲတဘွားတယောက်ငွေရပြန်ပြီ။တယောက်ဆိုမှနှစ်ယောက်ပေါ့ဗျာ။နောက်ထပ်တဘွားနောက်ထပ်ငွေရပြန်ပြီ။အမေတယောက်ကိုချစ်ခဲ့တဲ့အတွက်အမေနဲ့အဖေကိုဒုက္ခပေးရရောက်တယ်ဘွားတိုင်း။နှစ်ဘွားနဲ့ဘွား900။ဟာငါကဘာမဟုတ်ဘူး။ငါကဘာသာဆိုရင်တော့မှမဟုတ်တော့ဘူး။ဒါကြောင့်မသူကမတတ်ဘူးတဲ့။အခုတမန်တော်နာပြောမှာတကတယောက်ကသူစဉ်းစားတယ်တိလယူတိလကကိုကိုဆောက်ပြီးလဲရတာပဲဒါပေမဲ့ဆရာတော်စီမှာတွားယူလိုက်ပြီဆိုရင်တဆရာတော်လေးစားတာရဲ့နှစ်တရားတော်လေးစားတာရဲ့ငါတိလဆောက်ပြီးမိလိမ့်မယ်မှန်တာပေါ့ကိုကိုဆိုခတ်ဖို့ပေါ့တိလယူတာလဲဘယ်သူသိတာမှန်တော့အဲ့လိုဖြစ်သွားတာအတူဘူးအဲ့ဒါနဲ့လေဆရာတော်စီတော့ဒီလာယူရပါလေဒီလာယူပြန်စန္ဒလာဘာလာတော့ပြောတတ်ပါဦးဗျာစပေချင်းမူရနေတယ်သူ့ညူမှာပေါ့ဗျာသူ့မှာလည်းဓာတ်ပါဓာတ်သာခံလိုက်မယ်ဆိုရင်အဲ့ကောင်သေးပြီခံလိုက်မှာစကုလည်းအာမဖြစ်ဘူးမဖြစ်ဘူးငါကဆရာတော်ကိုအကြောင်းပြုတော့ဒီလာယူရတာငါဒီလာပြတ်သွားရင်တဲ့ဆရာတော်သိခါကြမှာပေါ့ဒီလာပြီးတော့ယူရတဲ့ပုဂ္ဂိုလ်ကတိလပြည့်စည်တာကျွန်တော်တို့ဗမာပြည်တွေ့ရောတွေ့လားမသိဘူးဆရာတော်သိခါကြမှာပေါ့တခါမှတွေ့မှာမဟုတ်
ตมาดานาเซโรซีมายูทาดาสอบติดาอะสอเนโซอานาเซลูเปียวชื่อเนโซอานาเซลูเปียวชื่อปิดุเลยเซโรอานาเซลูเปียวชื่อพยามาอยู่เนี่ยพยาอานาอะสออานาโดไม่รู้ผิดหูบ่สงขะดีๆเลยเปียตําเมลงไล่พี่รอเซโรอานาโดช่อไล่สงขะดีๆกําเมกองอยู่เนาะบ่อยามูมิรอผั่วตัวดาตมาดานาวุฒิดิขอเลยถ้าจังบ่ดีละชูติ่บาเด ไปดูรถตีละอยู่เลยค่ะมาไปเดี๋ยวปุ๊กว่าตีละเยอะจะเอาจู่เราเปลี่ยนมาเลยกูก็อยู่เองไอ้จะเอาจู่ที่เนี่ยมันตีมาแล้วไอ้จะทำมาว่าซะทำเนี่ยตีละเดี๋ยวมีกูมาเก่าหน้าเอาเช้าหน้าเก่าหน้าเอาเช้าหน้าทำไม่ตัววิ่งเลยดีเลยมาเก่าหน้าเอาเช้าบุมาเก่าหน้าเอาเช้าหน้ากูว่าเก่าหน้าเอาเช้าหน้ายาวเลยเลยแต่จะมันจะทำไม่เปลี่ยนไม่เปลี่ยนการกองซ้อมไม่เปลี่ยนไม่เปลี่ยนการกองซ้อม ชิมยาเยตุเมียลามีบลูลมเลยลามีได้จังมาพี่ดาแล้วเหรอเปียตนาบ้ามาแต่จะจ้องชิวเลยจะจ้องชิวโอเคป่ะโอเคตัวป่ะพี่แม่ตัวป่ะโอเคป่ะซาเซียบนามาชิดเดี๋ยวเราเปียดาเปียดาบุล่ะแต่จังบุสังคมเปียดาเองภาษาพี่ดาเราเก่าซ้องเนี่ยภาษาบุมาเนี่ยมาเสียรอดว่าชิดเยงงเสียรอดเยงงเยงงงงนะ รู้ว่าภาษาอันนี้เนี่ยสกับพี่มีมาสกับพี่เองพระมารอพี่เนี่ยมาเป็นมาสกับพี่เสียงมีอะไรไม่ใช่กูเนี่ยเลยว่าชีเดตั้งนานพูดตัวพี่มามาเพราะฉะนั้นพี่เองพี่เนี่ยมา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 ในตัวเราคงตัวละมีตัวมีตัวเราบ่พระมารยาบุรีอันเดียวอันเดียวต้องยาวเด็กจีสิงค์กันเลยจีสิงค์กันตัวพี่ เดี๋ยวเราไม่ชี้เดี๋ยวรู้เรื่องจะเอาเบี้ยอะไรได้ตัวต้องมาสอนเดี๋ยวนี้พี่ตัวเราพระมารยาบันยูบีดูเด็กตัวทับยันมาทุเรียนเนี่ยได้เดียบันที่ก้มมาบาดทุเรียนตัวมีอะไรเตี้ยนได้เบี้ยนี่นะเขาด่าเลยมั่วกูอีเขาด่าเขาด่างามมาเบี้ยจริงจริงนะไม่ตัวเนี่ยอะไรเนี่ยทุเรียนเนี่ยเบี้ยนตัวนะตัวเล็กทุบเอาอีอะไรมีอยู่รู้เรื่องปุ๊กว่า ปัจจุบันเลยดูเลสูดาเวลีดูมีอะไรเปลี่ยนเลยนะตอนที่เราบอกตัวน้องมาดูแต่เช่นดูแลพี่เขาเนี่ยมาอันนี้รู้ดูแลพวกกูอ่ะเนี่ยก้าวหน้าแบบพี่เบี้ยวมันน่ะแบบพี่เบี้ยวเยอะสิอันนี้ไม่ใช่บุสร้างตัวเนี่ยมันมองจ้าสร้างจีก้าวหน้าพี่เขาเนี่ยเส้นบอดเด็กกันเด็กกันเปลี่ยนบอดเด็กกันเด็กกันก้าวหน้าแบบพี่เขาไหมก้าวหน้าพี่เขาเส้นสั้นเลยนะก้าวหน้าพี่เขาอาจจะมึงก้าวหน้ามึงพี่เบี้ยวผิดอ่ะบุอาจจะตัวชิงงงท่า
လက်တွေ့ချင်းတွေရှိတယ်မဟုတ်တာမလုပ်နေတဲ့ဟုတ်တာပဲလုပ်တယ်သံမာကမ္မန္တကာယကံနဲ့ပတ်သက်ပြီးမဟုတ်တာမလုပ်နေတဲ့မဟုတ်တာဘာလဲဆိုရင်ကာယဒုစရိုက်သံမာကာယဒုစရိုက်သံမာရှိတယ်တပနာတိပါတာဘယ်တော့မှမတတ်ပါနဲ့ဘလောက်ပဲမေတ္တာရှိတယ်ပြောပြောဘုရားဖြင့်ရဲမိတယ်ရှင်ရဲတာအာအာဆိုရဆရာဆိုင်နဲ့ရိုက်တာပဲမလုံမိစင်နဲ့တဲ့ဘာဖြစ်လို့ကို့မှာပါလာတဲ့လက်ခြေကသွေးဆွန်သွားတယ်အာကုတို့လူဆိုရဲဆွန်သွားရင်တန်တရာဖြစ်သွားတဲ့အခါမှာဒီလက်ခြေကကောင်းကောင်းမှမဖြစ်ဘူးလက်ဖြတ်တိုင်းလက်ဖြတ်ခံရမှာခြေဖြတ်တိုင်းခြေဖြတ်ခံရမှာဖတ်ရင်တတ်ခံရမှာဒီခန္ဓာကိုယ်ကလေကောင်းနေမှာလူရဝင်တာလေဝိသကာဆိုတဲ့မျိုးသမီးပြောတဲ့စကားသိကောင်းတာဒီမျိုးသမီးလည်းစကားတော်တော်တတ်ပုံရတယ်ပုံနာဆယ်ယောက်ကနေပြီးတော့ဆောင်းနေကြတယ်သွားရကောင်းချင်းအရွယ်ကောင်းချင်းမှသွားပါတာကိုသွားမတွေ့ရလို့တဲ့အဲကောင်းမလေးနေ့ဖော်တွေကမိုးရွာလို့မိုးရွာတဲ့ခါမှာရေဆိုးမှဆိုးလို့ပြေးကြတယ်လေနေ့ကဘာကြောင့်မပြေးတာတော့နေ့တဲ့ခါမှာကျွန်မပြေးလို့မဖြစ်ဘူးဟာဘာဖြစ်လို့ပြေးလို့မဖြစ်တာသူများလည်းပြေးတာပဲမြို့သမီးဆိုတာမှတ်ထားပါမြို့သမီးဆိုတာရောင်းကုန်တယ်ရောင်းမယ်ပြေးစစ်တယ်ကိုပဲ့နေရင်ဘယ်သူမှမစိတ်မစားဘူးတဲ့ရှော်စင်းနေတဲ့ရောင်းရတဲ့အလကားလည်းပြေးရင်ပြေးရတတ်တယ်တဲ့ကျွန်မတို့ကမြို့သမီးဆိုတော့ဝယ်မဲ့လူတွေရှိနေတယ်ကျိုးနေကန်းတဲ့ဘယ်သူဝယ်မှလဲမှန်တာပေါ့ကျိုးကန်းတဲ့လူဘယ်သူကအလုခတ်မှလဲလူရမသွင်းဘူးခဏတဲ့ချင်းတော့ပဲလာကြွေးလိုက်မယ်ပြောစားပါဟွန်းဝန်းတာနာပြီးပြီနောက်ထပ်ကောင်းတဲ့မှထက်မထားဘူးဒီတိုင်းပဲပါဏာတိပါတာလို့တဲ့ပုဂ္ဂိုလ်ယောကလည်းဖြစ်တတ်တယ်ယုတ်လည်းဆိုးတတ်တယ်ပြီးတော့ခန္ဓာကိုယ်လည်းကျိုးပဲ့တတ်တယ်အသက်လည်းတိုးတတ်တယ်ပါကြိုက်တယ်ကပြောရှင်ပြရင်အသက်တိုးတာအသက်တိုးတာနဲ့ဆိုင်ကျိုးကန်တာကောင်းတာပေါ့ကကျိုးကန်မှပြီတဲ့လူရမဝင်ဘူးအာကျိုးကန်နဲ့ဆိုင်ရုပ်ဆိုးတာကောင်းတာပေါ့ဘသူကအပေါင်းဖော်လာမှာရုပ်ဆိုးပါဆိုနည်းပါဆိုမှမဟမ်ကြည်မွေးမိသွေးငိုသည်ဆိုအပမဲပါဆိုမိသွေးပါငိုရတယ်အဲသူကလူရသွင်းမှာတော့ရှင်မင်းရင်လူရမသွင်းနဲ့ဘာဖြစ်လဲအဲဆိုလူမဖြစ်နဲ့လူဖြစ်ရင်လူရသွင်းခံတာပဲဘသူမှကိုယ်မဆက်ဆံရင်လေဟမ် lonely ဆိုအထီးကျန်နေဆိုက်ကိုပြစ်လာတာဘဝမှာပျော်ရွှင်စရာမထင်တော့ဘူးအဲဆိုဘာလို့မွေးမှာတော့ဇာတိကကောမထင်ဘူးလေငါအဲ့လိုထိထိကျင်ထိပြန်ထားမထင်မထင်ဘူးလေဒါကြောင့်ငါလူဝတဲ့လာတာပေါ့မရဘူးဒါကြောင့်မို့မလောက်ပါနဲ့ဟုတ်ပြီနော်ပါဏာတိပါဒလုံးဝမလောက်ပါနဲ့ဒါပေမဲ့ပါဏာတိပါဒမလောက်ပါနဲ့ဆိုတာနှစ်မျိုးရှိတယ်စိတ်ပါလဲပါကျွလွန်သူကြတော့လူတတ်မှုတဲ့ကောက်ွယ်တဲ့ပုဂ္ဂိုလ်ကြတော့လူသိမှုပွာကံဖြစ်လာမှာဆိုလို့သူတကူပဲလေအသက်ကအသေးမှကြောက်တာ哦ရှင်ပြရင်ဒီကဝိသုလိမသိမှုတာကြောင့်ဥစ္စာနဲ့ခန္ဓာကိုရှင်းလာရင်ဥစ္စာဆုံးပါကြာဖို့တယ်ခန္ဓာကိုမဆုံးနဲ့ဒါပေမဲ့အသက်နဲ့ရှင်းလာခန္ဓာကိုလက်ချေပြန့်ပြတ်ပစေကြာဖို့တယ်သူများခုတ်တဲ့အခါမှာဒီကခန်းလိုက်မှာပေါ့ဟုတ်တာပေါ့အလောင်းတော်ဆိုရင်ကိုယ်ဖာလောင်းမှာမဟုတ်ဘူးမသာလောင်းနေကောင်းတဲ့ဝင်မဲ့လောင်းတယ်မတူဘူးနိဗ္ဗာန်ဝင်ရမယ့်အလောင်းတော်ကသိခံနိုင်တဲ့ခန္ဒီဝါဒီရသေးအမဲခန္ဒီဝါဒီရသေးသွားကြည့်ပြီးတော့လေမင်းသူကလောက်တဲ့ခန္ဒီဝါဒီရသေးသူကတော့သိခံရမယ်ဘယ်လိုပဲဖြစ်ဖြစ်လက်ပြီးမနေနေရင်ဝပဲဆောက်ကန်းဆောက်ကန်းအဲ့လိုမဲ့သိခံခဲ့တာလေဖျားနောက်လေသူကဖျားနောက်အဲ့ဒါကြောင့်အကောင်းဆုံးတော့မျှော်လင့်တာပေါ့လေသူတို့ကိုယ်ကိုယ်ပါပဲအမေစပူနေရင်ဆောင်ရတဲ့ကမ္ဘာရေဆမ်းဖို့ဆင်းနေဖြစ်ရမယ်ဒါပဲအစုံနဲ့ကြုံမှာပဲလေဘူးလို့ပါနာဒီပါဒါဒါကြောင့်ကိုကသာပါမတတ်ပါကို့တတ်နိုင်တော့မတတ်နိုင်ဘောနော်မတတ်နိုင်ဘောညောက်တာတော့မဟုတ်ပါဘူးတန်တဲ့အဖြစ်မှဆိုလို့ပါနော်အဲကြောင့်ပါနာဒီပါဒါမလုပ်ပါနဲ့အဲ့ဒီပါနာဒီပါဒါမတတ်တာမဖြတ်တာကသံမာကမ္မန္တာပြီးတော့နံပါတ်1အာဒိနာဒါနပိုင်းရှင်မပေးတဲ့ပစ္စည်းကိုမယူပါနဲ့ပိုင်းရှင်မပေးတဲ့ပစ္စည်းကိုမယူပါနဲ့ဆိုတဲ့နေရာမှာ
လူတွေကနှိမ်ပြီးတော့ပြောတာခိုးတယ်ဆိုပြီးတော့ဆယ်လုံးလေဒါပေမဲ့လေတတိတယောက်ယူတဲ့ပစ္စည်းကြတော့လေခိုးတယ်လို့ဘယ်သူမှမပြောဘူးဗျဒီတိုင်းပဲပြင်ရတဲ့ရှင်နေတွေပေါ့ဗျာရှင်နေဆိုတာဘာပြောအမှန်ပဲပြောမှာသူ့အလုပ်ကအမှန်ပြောဖို့လေဒါပေမဲ့လက်လာပါဆိုတာဒါရက်တယ်လက်လာတဲ့ခါမှာအမှန်ပြောတယ်ဒါအဋ္ဌိဏဒါနပဲကိုယ့်ရဲ့လောက်ပိုင်ခွင့်ရှိတယ်ဆိုပြီးတော့သူမြတ်ပစ္စည်းသိမ့်တာလဲအဋ္ဌိဏဒါနပဲအမ်မလောက်ဘူးခန္ဓာကိုယ်ကိုကောင်းစွာထိန်းသိမ်းရမရဘူးတဲ့ရှင်မြတ်လုံးဘာဖြစ်တော့လောက်ရတယ်ပါဏာတိပါဒလုံးရင်ပြင်ထားပါဆန်းစီပြီးတော့ရုပ်ဆိုးယောဂအသက်တို့ဒါကိုယ့်ကိုအသက်တို့တာနော်ဒါမင်းတို့ကိုအသက်ခံအသက်ခံတော့အသက်တို့တာနဲ့ဘုရားအသက်တို့တာမကြိုးဘူးတချို့ကယောဂဖြစ်ပြီးအသက်တို့သွားတာလေတချို့မဟုတ်အသက်ခံလို့အသက်တို့တာသမိုင်းဒီခေါင်းတို့ခေါင်းသေးတာပဲနော်ဘလို့မှဘုရားရဲ့ဓမ္မကိုတော်တော်လေးမယုံတာနဲ့တူတယ်ဒီတိုင်းပဲအာရဏနာနာသူမြတ်ပိုင်ဆိုင်တဲ့ပစ္စည်းကိုဘာဖြစ်လို့မတရားလိုချင်လဲစဉ်းစားလို့မရဘူးအဲ့ဒါတို့ကထင်တယ်တို့ရပိုင်ခွင့်လို့ထင်တာမှန်တာပေါ့အမှားများတော့မှန်ဖြစ်တာပဲလေလူနဲ့ပြေးနေတာလေနင်းနေပြရမှာပေါ့အာဒါကြောင့်မို့ကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်တဲ့ပုံစံနဲ့ဖြစ်စီတာသိလွယ်တယ်ဒီမှာရှောင်းတရားမရှောင်းဘူးအာရဏနာလောက်တဲ့ခါမှာတဲ့ဘပိုးနဲ့လောက်လာလိမ့်မယ်ရန်သူမျိုးငါပါရေရေချင်းနဲ့ပဲအရင်ပါသွားတတ်တယ်မီးမီလောင်အင်ရပြာကြတတ်တယ်ပြီးတော့အချို့သူဟမ်မတရားလုပ်နေတဲ့ဘွားပါပြတ်တတ်တယ်ပြီးတော့သခိုးဆိုနေနဲ့တော်သေးတာပေါ့လေနောက်သခိုးကြီးဆိုတော့သွားပြီအခုံပြောင်းပါပြီးတော့အမွေခံဆိုးကိုယ့်ရဲ့သားသမီးအဲ့ကောင်ဖြုံးနေလဲပဲမွေးတာပဲသခိုးတို့ဂျိုးဘိုးတို့ဆိုတာတန်းတက်လောက်ကောက်ခွဲရှောင်းထားလို့ရတယ်သခိုးတဲ့ဆိုးတဲ့သားသမီးကိုအိမ်ထဲမှာထဲထားမလားဖြုံးတာဖြင်းထားကြကဘဝရတဲ့ခါမှာပေါ့နော်မကောင်းတာလည်းအပြောမခံရအောင်မကောင်းတာလည်းအလုပ်မခံရအောင်ထင်မလဲ။ဒါကြောင့်မို့ဒုတိယဆိုတာကဒါနလုံးမှသီလလုံးမှဆိုတာမဟုတ်ပါဘူး။ဒါပေမဲ့ဒါနလုံးသီလဆောက်တဲ့ခါမှာတော့အထူးရှောင်ကျင်ဖို့လိုအပ်တယ်။ပြီးတော့နံပါတ်3ကာမေတုအိဆာစာခေလူတွေကလေမကောင်းတာကြတော့ဆိုးဆဲပြီးတော့လိုက်ကြကြတာသူများနိုင်ငံမှာလည်းပဲဒီလိုပဲလေတဲ့သူတို့ကံကိုမယုံတာနောင်ဘဝလည်းမယုံဘူးကံမယုံတဲ့ပုဂ္ဂိုလ်လောက်တယ်လောက်ချင်တာလောက်သူယုံမှမယုံတာကိုယ်ကယုံတယ်ဆိုရင်တော့မလုံနဲ့ဒါပေမဲ့ယုံတယ်ဆိုတော့လောက်ပြီးတော့ဖြေသိမ့်မတွေးနဲ့ဗျကံကိုဖြေသိမ့်တွေးလို့မရဘူးလောက်ပြီးတော့ခံဖို့ပဲရှင်ပြဘရော့ခံပါလေလာမေးလို့မရဘူးလေဒါကံတဘောဟိုးဗျာသူပေးခြင်းနဲ့ပြေးမှာပေါ့အဲ့ဒါကြောင့်ပေးခြင်းနဲ့ပြေးမယ်ဆိုတော့ဗျာအဲ့အချိန်ကိုကျွန်တော်မပေးနိုင်ဘူးဘာဖြစ်လို့အပေးခံမှာဆိုလို့သူ့ကိုပေးခြင်းပေးလိုက်ရင်ကိုကပေးခံမှာဆိုတော့တသက်တခုမှမရှိဘူးဖြစ်လုံငယ်လေကံမေသူ့ကိုလေရေချိုတောင်းနေကြခက်ပါလေအဲ့တော့သူကဘာမှမဖြစ်ဘူးလို့ထင်တာမကောင်းတာဆိုရင်ဘာမှမဖြစ်ဘူးလို့မတွေးမိပါစေနဲ့မကောင်းတာကိုတစ်တလေးဖြစ်နေပါစေဖြစ်မယ်လို့တွေးထားပါဘာဖြစ်လို့အစိတ်နဲ့တူတော့အစိတ်တော့ရင်ဒီဘဝပဲသေးတာမကောင်းတာလုပ်ပြီးတော့ဘဝနေရင်လေသန္တရာတရှောင်းတို့ဒုက္ခရောက်တာဒါကြောင့်ဖရားကလေနိလန်ပေးရတယ်နိလန်ပေးဆိုမကောင်းတာကိုလောမှာကြုံတာနဲ့ပြီးတော့အစိတ်တော့မှကြုံရင်မကောင်းတာကိုတော့လုံနေပါနဲ့အစိတ်သာတောက်လိုက်တဲ့အလုံးစုံသိရင်ဒီဘဝပဲသေးတာပါပါခဏမဟုတ်ဘူးလူစရရဲ့မကောင်းတဲ့အကျိုးကိုပြောပြတာလူစရကတော့လုံးဝမလုံမိပါစေနဲ့ကံတွေကတဲ့မလုံခင်ရဲ့လုံဆက်ရဲ့လုံပြီးရဲ့မနေ့ကဥစ္စာတော့သင်ခဲ့တာမလားဇောဆိုတာနိဇောဆိုတာကိုတို့ကဆိုဘဝအလဲမှာငါးချက်ရှိတယ်နောက်မှာတစ်ချက်ရှိတယ်ဒီဘဝပြီးတော့နိဗ္ဗာန်မရောက်မချင်း
ဒီဘဝသမုတ်နဘဝဒီဘဝအကျိုးပေးဆိုအဖန်ခံတဲ့ဆွဆွဲခံတဲ့အချက်ခွဲခံတဲ့အတာကိုပြောတာမခံသေးဘူးသိပြောနေနဲ့နောက်မှစောင့်နေတယ်ဒါကြောင့်မကံကိုနေမကောင်းတဲ့ကံဆိုရင်တော့လောက်ကိုမလောက်ပါနဲ့လို့ပြောတာအဲ့ဒါကိုမှန်းနေမှတ်ပါဘူးအဲ့လိုကြီးသိဒီနေ့ဒီမှာမပေါ့ ဒီပြည်တော့မှာငါရဲ့တရားပြင်ငါရဲ့ကြားနေတာမှာဘာကြောက်ကြလို့ဒီအသိမဲ့မထင်ပါဘူးအဲကြောင့်ကာမေသူမိစ္ဆာလောအောင်မလုပ်ပါနဲ့ကာမေသူမိစ္ဆာလို့ညွှန်တော်တဲ့ပုံကိုဘုသူမထင်မကြည့်ဘူးဘုသူမထင်မကြည့်ဘူးလူထင်သိခံတာလေဘလောက်ပဲဥစ္စာရှိတဲ့လူဖြစ်ဖြစ်အဲ့ဒါလို့ကြည့်သူရဲ့ကောင်းတဲ့ကံနဲ့ပတ်သက်ပြီးမယူဘူးအပြစ်ပြောတာဒါကြောင့်မို့သံပါဝါစာသံမကမ္မန္တပြည့်စုံရမယ် ပါဠိပါဠိနဲ့ကမ္မိတ္တဆရာမူတာပါလားကံ၅ပါးမှ၄ပါးပါတယ်ရှင်ပြသူရမေယဘာကြောင့်မပါတာလဲဆိုဆိုရဆယ်ပါးမှာသူရမေယမပါဘူးဒါပေမဲ့မင်္ဂလာတရား37ပါးမှာကုသိုလ်ဖြစ်စေတဲ့အရာကိုပြောရခါမှာမေစာပါဏာစသံယမောမူရစေတဲ့အရာကိုမသုံးတာလဲပဲကုသိုလ်ဖြစ်တယ် ရှင်ပြရဲ့ဒီကဒုစရကျွလုံးနာမှာမဟုတ်တာတောင်းမယ်တောင်းကြံ့ရင်တောင်းရရင်ခန်းရဲ့တော်လို့ရမယ်အကျိုးကလေငရဲမှာလေနေရာရှိတယ်လူပြန်ဖြစ်နေတယ်ပဲယူဖြစ်မှာမယူရင်စိတ်မနှံ့ဘူးမယူဘူးဆိုတာမှစိတ်မနှံ့ဘူးအယူဘုသူမှတန်ဖို့မထားသလိုစိတ်မနှံ့တဲ့ပုဂ္ဂိုလ်ဘုသူမှတန်ဖို့မထားဘူးလောက်ကြနော်ဘုရားကလေသူ့ကို ကိုယ်ွယ်ဖို့အတွက်သူ့ကိုယုံကြည်ဖို့အတွက်ယုံကြည်ဖို့တရားဟောခဲ့တာမဟုတ်ဘူးကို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 ယ်ွယ်ဖို့အတွက်ပြီးတော့ကိုကိုကိုယ်ွယ်တတ်ဖို့အတွက်ကိုကိုကိုမကောင်းတာနဲ့ကာကွယ်ထားကောင်းတာနဲ့ဆောင်ထားမဲ့ဆိုရင်ကိုကိုလည်းယုံကြည်လာတယ်ငါမကောင်းတယ်လို့မှမဟုတ်တာကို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 ယ်ွယ်တတ်လာတယ်ဒီတိုင်းပဲသူများလည်းကိုကိုယ်ွယ်ခံထိုက်လာတယ်ဘာသူမှမကောင်းတဲ့ပုဂ္ဂိုလ
ตัวจ้ะรอคนคุซุลงจุลงตัวจ้ะรอวาทนาจ้ะสู้ว่าสู้ตําคําตําอวาทนาจ้ะจุลงได้บ่สิเดอะเดกําไม่ดีปานาติปาดาบ่ตัวนี้เนี่ยตาตางัตตะเสียหลูบ่ทําไมไอ้งาญะรอวาทนาบ่าถ้าปานาติปาดาเว้ทําไมทําไมงาหลูโดดหมอบ่ทําไมงาหลูโดดเนี่ยไม่สะอาดสู้ว่าขอเลยตัวทําไมงาหลูหมดตะชู่เซนโอ้ตําเนี่ยปิดตาดิพี่รอวะดีวะวะนี่ปิดตาอัญญาเว้ အဲ့ဒါငတ်လို့ပြတာမဟုတ်ဘူးဝါဒနာရဖို့ဖြစ်တာအဲ့ဒါကြတော့မိစ္ဆာကမ္မန္တတိတ္တအဲ့လိုမဟုတ်ရင်ငါတို့ကဒါတတ်မှာစားမယ်ဆိုရင်မိစ္ဆာအာဇီဝအဲ့ဒါကံကနှစ်ခုဘဝရှင်တန်တဲ့အခါမှာမကောင်းတာလုပ်ပြီးမှရှင်တန်ရတယ်နည်းနည်းစဉ်းစားကြည့်ပေါ့မကောင်းတာလုပ်ပြီးမှရှင်တန်ခြင်းလားဆိုတော့ဒါကြောင့်မိစ္ဆာအာဇီဝမဖြစ်အောင်တမ္မာဇီဝဖြစ်အောင်ရမယ်ဒါကြောင့်မို့ဘဝ
ဒါကြောင့်မို့ပန်ဝန်ကျင်နေနေတဲ့ပုံကိုတရားပန်ဝန်ကျင်လက်မခံတဲ့လောက်လောက်ကုန်လောက်ပါလေဒါပဲလိန်တဲ့ပုံကိုပန်ဝန်ကျင်လက်မခံဘူးဆက်ဖြတ်တဲ့ပုံကိုပန်ဝန်ကျင်လက်မခံဘူးဘဝဆိုတဲ့စကားနဲ့မဟုတ်တာတော့တဲ့ပုံကိုလက်မခံဘူးပန်ဝန်ကျင်ကဘာဖြစ်လို့လဲလူတိုင်းကချမ်းသာတာမှမဟုတ်တာကျူးစလို့ချမ်းသာတာပဲရှိရတယ်ဆင်းရဲလို့မဟုတ်တာလုပ်တဲ့ဆိုတဲ့စင်ချင်မပေးနဲ့ဘာဖြစ်လို့မဟုတ်ချမ်းသာလို့တဲ့မဟုတ်တာလုပ်နေရပဲဒါကြောင့်မို့ကံနဲ့ပတ်သက်ပြီးစင်ကြေးပေးစံမရှိဘူး။ရှောင်းစရှိတာရှောင်းပါ။ရှောင်းစရှိတာရှောင်းလို့ရှောင်းပါ။သူများကြောင့်ရောမရှောင်းတော့ဘူးရှောင်း။ဘယ်လိုရှောင်းမှလဲသိတဲ့တိ။အဲကြောင့်ဒီလံယာဝစရာသာဓုသန္ဓရာခိသွားတဲ့အခါမှာမရတိဆန်ပိတ်တဲ့အတုရကဲဆိုရအပယ်လေးပါလုံးဝမကြချင်ဘူးဆိုရင်နေပါခဏထားလိုက်အပယ်လုံးဝမကြချင်ဘူးဆိုရင်ဒီတော့မှပြေဆုံးပြေဆုံးနေမှာဘာတိလဲအိုဘေးဘာမှမလုံးနိုင်တဲ့အထိတုံပြီးတော့စကားလုံးဝမပြောနိုင်တဲ့အထိရှောင်းပါလူတွေကနေအပယ်ကြတော့မကြချင်ဘူးအင်းဟုတ်တာကြတော့မလုပ်ဘူးလေမဟုတ်တာကိုရှောင်းပါဟုတ်တာကိုဆောင်းပါကတဲ့ဗျလူတွေကဒါကြောင့်မို့ရှေ့မှာပြောခဲ့တဲ့သမဏတရဏစေတေ19ပါးဆိုတော့ကို့မှာကို့သူဖြစ်တာကိုပြောတာလူတွေကကို့လက်ခံနေတာမဟုတ်ဘူးဒါကြောင့်တော့လူတွေကပါကို့ကိုလက်ခံတာဒီလူဟာတကယ်ကိုစိတ်ကောင်းရှိပြီးတော့အလုပ်ကိုကောင်းကောင်းလုပ်တတ်သူကို့ဘူးမှပြဿနာမရှာဘူးနိုင်မှန်သွားခြင်းလားရတာပေါ့ကောင်းခဲ့တာကိုဒါကြောင့်မို့မဲခင်ရှင်းပါမှာဒီလားမဲခင်ကရေးကြီးဆုံးပဲပြောမှာပါရှင်မယားတမန်လေးတွေတမန်သင်ကပါဟုတ်တယ်လေဘယ်တော့ပဲအသိရှိတယ်ပြောပြောမရှောင်ချင်းဘယ်လိုလုပ်မလဲရှိတာပဲလေအသိရှိတယ်ဆိုပြီးတော့မရှောင်ဘူးပညာတတ်ပညာတတ်အဲ့ပညာတတ်မိုက်မှာပို့ဆိုတာလေအဲကြောင့်အသိရှိဖို့လည်းလိုတယ်ပြီးတော့မကောင်းတာကိုရှောင်ချင်းနဲ့ကောင်းတာကိုဆောင်တဲ့လုပ်လေလုပ်ဖို့လိုတယ်ဒါမှလူကောင်းခေါ်မှာပေါ့ကိုခေါ်တာမဟုတ်ဘူးကံခေါ်တာလူခေါ်လို့လူပြေရောက်လာတာမဟုတ်ဘူးနတ်ခေါ်လို့နတ်ပြေရောက်တာမဟုတ်ဘူးကံခေါ်လို့လူပြေနတ်ပြေကိုရောက်တာเนาะကျေးဇူးရှင်တို့ရဲ့ဗမာနိုင်ငံတော့ထေရဝါဒကိုကိုယ်ပဲတဲ့လူတွေလောကမှာရှိမှမရှိပဲနဲ့အခုထိသံမာဝါစာဆိုတာစာထဲမှာပဲရှိသေးတယ်ဗဇာထဲမှာမရှိသေးဘူးသံမာကမန္တစာထဲမှာရှိသေးတယ်ကိုယ်ထဲမှာမရှိသေးဘူးသံမာဇီဝစာထဲမှာရှိသေးတယ်ဘဝထဲမှာမရှိသေးဘူးဒါဘဝဒါကြောင့်မို့ဘဝရတဲ့ပုဂ္ဂိုလ်ကစကားကိုကောင်းကောင်းမုံပြောရလားအလုပ်ကိုကောင်းကောင်းမုံလုပ်ရလားစစ်ကြည့်တာပဲလူဆိုတာနှစ်ခါမဖြစ်ဘူးလေပြောမှာပေါ့ရှင်ပြတိတော့လူဖြစ်တာများနေပြီအဲ့တော့အဲ့လောက်တိခက်လို့လားဒီလောက်မသိဘူးအဲ့ကြောင့်အဲ့လောက်မသိခဲ့တဲ့အတွက်အခုကြုံရတဲ့ပြဿနာမသိဘူးလေနဲ့မှမနေတာမကြုံချင်ဘူးသူများတော့မသိဘူးကျွန်တော်မကြုံချင်ဘူးဗျကြားလည်းမကြားချင်ဘူးမကောင်းတဲ့လူလို့ကိုမကြားချင်းအဲသူသူမကောင်းတာပဲမဟုတ်ဘူးသူမကောင်းတာမှန်တယ်မကောင်းတာကြားရင်ကိုယ်စိတ်လည်းပဲကောင်းတော့မကောင်းတာကြားတဲ့ပုဂ္ဂိုလ်ကကောင်းတယ်ဆိုတာဖရာရရန်တာပဲရှိမှာပေါ့ဘုရားကမထားနိုင်ဘူးအဲ့လောက်အဲကြောင့်မကောင်းတာကြားတဲ့အခါတိုင်းမှာမကောင်းတဲ့အကုသိုလ်စိတ်ဖြစ်မှာကိုဆိုရင်ဒါဆိုရင်လူတွေနဲ့မတွေ့ရနေပေါ့နေချင်းတာပေါ့ဒါပေမဲ့တောင်ကျွန်းရောက်တယ်ကြောက်တာတောင်ကျွန်းဆိုတဲ့နေရာကြီးကကြောက်စရာရှိကြောင်းနောက်ကြောင်းမြောက်ကြောင်းကရှင်းတယ်မြောက်ကြောင်းဆိုရင်အသက်1000ရှိတယ်ဒုစရိုက်ဆိုတာဘယ်သူမှမသိဘူးဘယ်သူမှမကြွလွန်ဘူးဟန်လုံးတာလည်းမရှိဘူးဟန်လုံးပြီးဆိုရင်လေရတော့မှလည်းဟိုသိကောင်းနေနေရပေါ့တော်မူဝေးတင်တာပေါ့ဒါပေမဲ့ကိုယ့်ကိုကံကောင်းစီရင်လို့ဒီကြောင်းမှဝေးပေးတာမြောက်ကြောင်းတို့ရှိကြောင်းတို့နောက်ကြောင်းတို့မှလည်းသီလသမာဓိပညာခေါ်တဲ့မဂ်ကင်ရှိပါမရှိဘူးရှင်ဗျာသူတို့မရှိဘူးဆိုရင်နိဗ္ဗာန်ရောက်နိုင်မလားလို့အဲ့ဒီဘုံလူတွေနိဗ္ဗာန်ရောက်ဖို့ဘယ်လိုဘုရားဆိုတော့၅ပါးသီလမွေးရပါဆိုတော့လေ၅ပါးသီလကြောင့်တော့ပြောရင်ဖာရှောင်းဆဲလို့လေကိုယ်တော့လူကောင်းလေးဆိုတော့ဒီတဲ့ပူကောင်းဘယ်သူမှမလုပ်တော့ဒီတဲ့ပူကောင်းတာသမာဓိရှိတယ်ဒီတဲ့ပူကောင်းတာပညာရှိတယ်သူတို့အနေနဲ့ဒီတဲ့ကောင်းအောင်လုပ်စရာမလိုတော့ဘူးဘာလို့လဲလူတိုင်းကကောင်းနေတာမဟုတ်လို့ပါဝင်ရှောင်းမှလည်းမတော့ဘူးဘယ်သူမှမတတ်ကြဘူးအဲ့ဒါငါကမတတ်ဘူးလို့ရှောင်းပါထုမှလည်း
ဲ့ဆိုတီလာပေါ်မှာဂျုံချင်းမှုနည်းနည်းကျော့သွားတာတီလာကျွမ်းတယ်နိဗ္ဗာန်နေပို့ပေးတယ်သူတို့ပြောတီလာဘာပြောတာကျွန်းလို့ဆိုဘာပြောတာလူတက်တာလေကျွန်းတော့ဟမ်လူဆိုတက်လို့ရလားတိတ်ဆန်တက်တာလေတိတ်ဆန်တက်လို့ရလားအဲ့ကောင်ကအသက်ရှင်ရှင်တော်မရှိဘူးလားမေးလိုက်မယ်အာဒီနာနာနာလေသူမြတ်ပစ္စည်းဟမ်မင်းတို့စီမှာသူမြတ်ပစ္စည်းယူစရာယူရလောက်အောင်မင်းတို့ဝဲနေလို့လားမေးလိုက်မယ်ဒါကြောင့်ဦးစင်တော်တောင်ကျောင်းမှာနေရတာဒီလူစရာများတာမှန်ပါတယ်ဒါပေမဲ့မက်ကန်ရှစ်ပါးကိုလည်းပဲကျင့်သုံးမယ်ရှိပါတယ်မက်ကန်ရှစ်ပါးအစကဒီလားပဲဒုတိယကသမာဓိတတိယကပညာသီလမပြည့်စုံဘူးနဲ့သမာဓိမထူထောင်ပါနဲ့သီလမပြည့်စုံဘူးနဲ့ပညာကိုသွားမချပါနဲ့ရှာလို့မတွေ့ဘူးကိုကျင့်တဲ့မကောင်းတဲ့ပုဂ္ဂိုလ်တက်ကူတက်လို့ရရင်ရလိမ့်မယ်အဲ့ကိုကျင်းတဲ့မကောင်းတဲ့ပုံစံတွေကမက်ဖို့မရနိုင်ဘူးစိတ်ကူးမမြင်နဲ့လော့ကီနဲ့လော့ကော့ဆက်ကျင်ပဲကြီးနော်အဲ့ကြောင့်မတရားလုပ်တဲ့ပုံစံရဲ့သာသမီတွေနိုင်ငံခြားမှာကြောင်းတဲပြီးတော့ချမ်းသာရှိကောင်းရှိလိမ့်မယ်ဒါကလောကဓမ္မမဟုတ်ဘူးနော်ကိုကျင်းတဲ့မကောင်းတဲ့ပုံစံကအပယ်ကလွဲပြီးဘဲမှာရောက်ခွင့်မရှိဘူးလူလည်းမဖြစ်ဘူးနတ်လည်းမဖြစ်ဘူးဘယ်မှာဖြစ်နိဗ္ဗာန်လည်းရောက်ခွင့်မရှိဘူးဒါသန္တနာနဲ့ကြည်တာဒါမှမဟုတ်လူတွေကတခဏတာပဲကြည်တယ်ဆင်းရဲဆင်းရဲပစေတော့အဲ့လိုမိုက်တဲ့လူကလောကမှာရှိမှမထင်ဘူးဆင်းမှကြောင်းရင်ဘဝမယူခင်းနဲ့ပင်စုပါတာနက်ခန္ဓာဒုက္ခခန္ဓာ၅ပါးကဒုက္ခလေဆင်းမှတိတ်ကြောက်နေတာအိုးလို့မစောဘူးအေးပေါ်လေးအေးပေါ်ကိုမဖြစ်ဖို့ရည်ကြီးတာပါပဲနော်အဲ့ဆိုရင်၃ပါးသမ္မာဝါစာသမ္မာကမ္မန္တသမ္မာစီဝါသမ္မာဝါစာဆိုတာကဝစီတုဆိုတာ၄ပါးကိုမကျူးလွန်တာကိုကသမ္မာဝါစာသမ္မာကမ္မန္တကကာယဒုစရိုက်သုံးပါးကိုမကျူးလွန်တာကိုကသမ္မာကမ္မန္တ။သမ္မာဇိဝကသူမင်းတလို့အတွက်ဘဝချင်းတွေတစ်ခုအတွက်ဆိုတဲ့ဆင်ခြင်နဲ့မဟုတ်တာကိုလုံးဝမလုပ်ဘဲဘဝဖျက်သန်းတယ်။အဲ့လိုဖျက်သန်းကောင်းကောင်းမွန်မွန်ဖျက်သန်းနေတာကကုသိုလ်ဖြစ်နေတာ။သမ္မာဇိဝဒါကြောင့်ကုသိုလ်သွားလို့ဆရာမလို့နဲ့ကုသိုလ်ဖြစ်တာသီလဒါနဲ့တို့ဒါနာပစ္စည်းပေးမှပြောပါခင်ဗျာလူခံပါခင်ဗျာပစ္စည်းပေးမှကိုတော်ဖြစ်တာဒီလားကြတော့မဟုတ်ဘူးမဟုတ်တာကိုမလုပ်တာကိုကကိုတော်ဖြစ်တာအကြောင်းမဟုတ်တာမလုပ်ကြဘူးတိုက်တွန်းချင်ပါတယ်ဘလောက်ပဲတတ်တာရှိတယ်ပြောပြောဘလောက်ပဲလှူတင်းရေရော့တယ်ပြောပြောသူစရကကင်းဖို့ခရင်တက်တယ်နော်အဲကြောင့်ဒုစရမလို့မိကြပါစေနဲ့နော်အဲကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝအရရှိစဉ်ကာလမှာသီလသမာဓိပညာခေါ်တဲ့သိက္ခာ၃ညကိုမှန်ကန်ကောင်းမွန်စွာကျင့်သုံးနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေသီလသမာဓိပညာသိက္ခာ၃ညကိုကျင့်သုံးပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချားထင်တဲ့တိမြင်ပါဖျားဆာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုဖလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြေကြပါစေကောင်းတည်းဘုဒ္ဓသာသနံစိရံတထတုဘုဒ္ဓသာသနံစိရံတထတုဘုဒ္ဓသာသနံစိရံတိတ်တုသာဓုသာဓုသာဓုဒီနေ့ဒီနေ့ကိုချမ်းစေချမ်းသာကြပါစေ